ယနေ့ဘာသာတော်နေ့2569ခုနှစ်ကိုကောဇာတက္ကရီ1385ခုဘုရင်တို့ရှိတော့ဇာသာဝတိနေ့ခရစ်နှစ်2023အောက်တိုဘာလ5ရက်ဒုရဂရီတမန်ရှိတော့4ရက်နေ့၌ဟောကြားတော်မူအပ်သောဘောတန္တရာခံစီရာတရားတော်အပိုင်းဘလောက်ရောက်ပြီဆိုတော့ပိုင်း58ရောက်ပါပြီခင်ဗျာ။အပိုင်း58ရောက်ပြီ။အဲတို့တို့ကြောင့်ဘောတန္တရာခံစီရာအပိုင်းတရားဒေသနာတော်အပိုင်း58ကိုမဟောကြမနာကြကြသည်မီ။ဒေသနာတော်အပိုင်းရှင်ဒေသနာတော်ဥက္ကဖြစ်တော်မူသောရာချင်းကိုဥစွာမထေမရှိခိုးကြရအောင်အလုံးစုံတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းဘုရားရှင်ကိုယ်ရင်ကိုစွာရှိသလိုစေဝထုံးလျက်ဗုဒ္ဓနုဒ္ဓတိဘာဝနာပွားများရင်ဖြင့်ယူသည်စွာနာယူကြအောင်စုဗုဒ္ဓံနရနရသမောတရဏံဒိတတံပညာပရိပါစုတိယဝိယတံဒါဂရံအထာဝီကာမနရဒေဝဟိတဝန္တံဝန္တာမိကာရုဏီကမကမနန္တညာနံနရနရသမောတရဏံလောကုလောကီနလီသောအစီဘောကိုလူလာတောင်းတကြကုန်သောစေတမြတ်သူနလူမြတ်မတ္တဝါတို့ဤစွေအားလည်းဖြစ်တော်မူထားသောဒိဒတံလောကောလောကီနလီသောမယိမ့်မယိုင်မြက်ကိုင်းလာသည်တမာဒိနေရှင်သောစေတလည်းရှိတော်မူထားသောပညာပရိပါစုတိယသစ္စာလေးရတရားမြတ်ကိုထွန်းပေါက်သည်မြင့်တံအရဒမတိဟုသောပညာတန်ဆောင်သမီးယောင်လည်းရှိတော်မူထသောဝိဟတန္ဒဂရံသစ္စာလေးရာတရားမြတ်ကိုကွက်ကပိတ်ဖို့ညံ့မြင့်တော်အောင်ပြုတံပညာဝိဇာတိဟုသောမိုက်တရားကိုအရဒမဉာဏ်တန်လျက်ဖြင့်ပဲ့ပြတော်မူပြီးထသောအထာဝီကာမလုဏမြမတတဝါတို့၏အစီအပွားကိုအလွန်လိုလားတောင်းတတော်မူထသောနရဒေဝဟိဒာဝံလုဏမြမတတဝါတို့အားလမ်းပြနိညွန်ဆုံးမသွန်သင်တော်မူလျက်လောကောလောကီနလီဆုံးကုန်အလုံးစုံသောဂုံတိန်တကိုဇိသိန်ချန္နာဂျိုငါရွဆောင်တော်မူရထသောကာရဏိကလူနတ်မြမတတဝါများတနာจิตခင်မာကရုဏာတော်ရှင်လည်းဖြစ်တော်မူထသောအကံဇာတိအဇာပါရမီပုံညာနေမနိုင်ရှင်အမနိုင်ရှင်သာသောသီလသမာဓိပညာဂုဏ်တကားကြောင့်မြတ်တေအဖြစ်သို့ရောက်တော်မူထသောအနန္တညာနံသဗ္ဗညောတာညာနာဇာတဆုံးပိုင်းချမရှိသောဉာဏ်တော်လည်းရှိတော်မူထသောဓမ္မဗုဒ္ဓံထိုတို့ကိုရင်ဆုံးလင်ပေတတ်ရှင်တော်မြတ်ဘုရားကိုအန္တရာဟောတရားနာအမိမေခောဘုရားတပည့်တော်သည်ငွန်တာမိတတ္တယုကျိုးမန်ဆွေချိုး၍ရှိခိုးကတော့ပါဤမြတ်စွာဘုရားသာဓုသာဓုသာဓုပါဘုရားနိဝါဒန္တရာကံစီယာအပိုင်းပါစေရှိစေလင်ပြီးတော့ဟောကြနာကြကြရအောင်။နော်ဒီနေ့ဥစဉ်လို့ရှိသေးရင်တော့အော်တိုဘာ5ရက်နေ့ပေါ့။ဒါအခုမှပြက်ကရင်ကြည့်လိုက်တော့ဘာတွေ့တော့ဆိုတော့ကဗတ်ဆရာများနေ့။ဒါကြီးတွေတက္ကမကြီးတွေရှိတော့မနှက်ပြန်ပေါ့နော်။
ဒီနေ့ဟောဖို့အဲဦးဇင်းတို့ဒီရွေးချယ်ထားတဲ့တရားနဲ့လိုက်ဖက်မှုတော့ရှိပါတယ်။ကမ္ဘာဆရာများနေ့ဆိုရင်ဆရာတွေထဲမှာတော့အတန်းအရှိဆုံးနဲ့လူသားတွေတတ္တဝါတွေကိုအကျိုးပြုဆုံးဆရာပြောပါဆိုရင်တော့အားဦးဇင်းတို့ဗုဒ္ဓဂေါရမပေါ့ဦးဇင်းတို့ဘုရားရှင်ကိုပဲညွန်ပြရမှာဖြစ်တယ်။ရခြင်းငယ်ကုံထဲမှာလဲတတ္တန်ဒီဝမနုဿာနံလူနဲ့မြမတတ္တဝါတို့ဤဆရာတဆူပေါ့အဲကြဲကြဲဝန်ဆိုကြမယ်ဆိုရင်တော့တတ္ထာဒီဝမနုဿာနံတတ္ထဝါဟောကုံသေးဂျိုတိဖောလောငေသာနောက်ပါများကိုရေရှားဘိခကန္တာရမကေမမြငူထုတ်ခဲယူသူဆိုတော့ကျွန်တော်ဒါဘုရားရဲ့ဂုံတတ္ထာဒီဝမနုဿာနံရဲ့ဂုံငါရေကန္တာရာကြီးကိုသွားနေအခါရေရှားဘိကကန္တာရမခေမမြေကိုထုတ်ခဲ့ယူသူထုသူတစီခေရင်ပီတိထုသူတစီခေရင်ပီတိအဲ့ဒီကန္တာရာကြီးကလွတ်မြောက်ဖို့ရန်ခေရင်တို့လိုပဲဒီ32ပုံအင်မတန်လွတ်မြောက်ဖို့ရန်ခေရင်အဲ့ခေရင်မှာလေဆိုရဲ32ပုံကနေအဲ့ဒါလူနတ်ပြည်မှာတတ္တဝါတွေကိုထုတ်ဆောင်ပေးတတ်တယ်ဒါကြောင့်ဒါတတ္ထဝဆရာညီတယ်ပေါ့နော်ကုံသေးအလားပေါ့ကုံသေးဦးစည်းဦးရပြူတဲ့ပုံကိုဇရာတဆူမိတယ်ဆိုပြီးတော့ဒီလိုမျိုးရှိစရာတော့များကဖွဲ့ဆိုထားတယ်အဲ့တော့ဒီနေ့ကမ္ဘာဆရာများနေ့အကောင်းဆုံးဆရာဆိုတော့ဒုဒကကြီးရေကမကြီးတွေဒါဘယ်သူကိုညွန်ပြမလဲဆိုတော့ဒီလိုမြတ်စွာဘုရားပဲညွန်ပြရအောင်အခုရဖတ်နေတဲ့ဇာတ်ကလေးတို့ထဲမှာလဲအဲ့ဒါနဲ့သူကဟိုခိုင်နိုင်ထားလေးတွေရှိတယ်ဟိုသူရှင်းထောက်ပြီးတော့ပြထားတာပေါ့ပိပံပညာရှင်တွေအကြောင်းနဲ့ဥစဉ်တို့ဒီဗုဒ္ဓဘာသာနဲ့ကိုတွဲဆက်ပြီးတော့ပြောတဲ့အပိုင်းဟိုသိပ္ပံပညာရှင်တွေတွေ့တဲ့ဒီပညာရက်တည်တည်သူတပြင်းတော့ဒါရုပ်ပိုင်းဆိုင်ရာအနန္တရာဆိုသူတို့ဟာစမ်းစစ်နိုင်သေးတဲ့သဘောလောက်သို့တော့ယုတ်တရားမှာတော်တော်လေးစံစင်ပြီးတော့ခွဲခြမ်းစိတ်ပြနိုင်တယ်။ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ဒီခွဲခြမ်းစိတ်ပြနိုင်တဲ့သိပ္ပံပညာရက်ကယနေ့ဦးဇင်းတို့ဒီဗုဒ္ဓအဘိဓမ္မာလောက်တော့အသေးမစိတ်နိုင်ရသေးဘူး။ဒီတော့တတ္တန်အရှိဆုံးနဲ့တတ္တဝါတွေကိုလမ်းတွင်တင်ပြတတ်စုစုံးမှနိုင်တဲ့ဆရာတူဆိုရင်တော့ဒါဦးဇင်းတို့ဗုဒ္ဓဂေါတမလို့ပဲဒီလိုပြောကြရကောင်းပြီဒီကြောင့်မလို့ဒီနေ့ဦးဇင်းတို့ဒီဆရာများနေ့ကဘာဆရာများနေ့ဆိုတော့လေအဲဒီဆရာများနေ့လေအပါပေါ့လေနောက်တစ်ခုကတော့ဒီနေ့ဟောဖို့ရွေးချယ်ထားတာလေဘေးဦးဇင်းတို့ဒီဖရာရှင်ရဲ့ဂုံဒီကိုအဓိကထားပြီးတော့ရွေးချယ်ထားတာဖြစ်တော့အန်ဒီတင်္ဍရာတော်လေးကိုစပြီးတော့နားကြကြရအောင်မနောပုပ္ပင်္ဂမဓမ္မမနောတိထာမနောမယမနာသာစေပတံနေနာဘာတတိဝါကရောတိဝါဓာတောနံဒုက္ခမနွေတိဇာယဝအနုပါယိနိဓမ္မာစေတသိက္ခဏာတရားသုံးပါတို့သည်မနောပုပ္ပင်္ဂမစိတ်တလျင်ရှည်သွာကောင်းဆောင်ရှိကြကုန်၏မနောတ္တာစိတ်တလျင်အမြတ်ဆုံးရှိကြကုန်၏မနောမယစိတ်ကြောင့်ပြည့်စည်ရကုန်၏ဗဒန္နေနာနာဘိဇာစရှိသောဂုံတို့ကြောင့်ကြည်လင်သောမနတာစိတ်ဖြင့်ဇေဘာတတိဝါအကဲ၍ပြုမူသည်ပြုညာအံဇေဘာတတိဝါအကဲ၍ပြောမူသည်ပြောဆိုညာအံဇေကရောတိဝါအကဲ၍မူသည်ပြုလို့အံဓာတောထိုသို့ပြောဆိုပြုလို့ခြင်းကြောင့်နန္ထုံပုဂ္ဂိုလ်တို့သူခံကြံ့သာသည့်အနွေတိအစဉ်လိုက်၏ကိမိဝအဘေကဲ့သို့အစဉ်လိုက်တနည်းဟုမူကားနုပါယိနေအစဉ်လိုက်ခြင်းတဘောရှိသောဇာယဝဇာယဤဝရေကဲ့သို့တည်ဣတိဤသို့ဒေတေတိကရုဏာရှိတာမေတ္တာအပြင်ဟောကြားတော်မူခဲ့ပါ၏တတိသာဓုသာဓုသာဓုပါခရာ
အဲ့ဒီဒေသနာတော်လေးကတော့ဒုဒကကြီးဒကမကြီးနဲ့ယဉ်နှီးပြီးတော့အာနာယီဝနေပဲကာရာတဘုံလို့ဒီလိုမျိုးဥစဉ်လို့ယူဆပါ။အဲ့ဒီကာရာလေးထဲမှာဘာပြောလို့ဆိုတော့မနောပုပ်ပင်ကမဓမ္မဓမ္မစတိခန္ဓာဒယသုံးပါးတို့သည်မနောပုပ်ပင်ကမစိတ်သားလေးရှိသောအကောင်းဆောင်ရှိကြကုန်၏ဒီကစား။အဲ့တော့တရားတွေပေါ့တရားတွေဆိုတဲ့နေရာမှာအဲ့ဒီနံတရားတွေတဲမှာပေါ့ခန္ဓာအပြင်ပြောလို့ရှိရင်ခန္ဓာ၅ပါးတဲမှာနံခန္ဓာ၄ပါးပေါ့အဲ့နံခန္ဓာ၄ပါးတဲမှာဘသူကရှည်သွားကောင်းဆောင်လဲလို့ပြောရင်မနောတဲ့စိတ်ကရှည်သွားကောင်းဆောင်ပဲတဲ့ဘာကရှည်သွားကောင်းဆောင်လဲစိတ်ကရှည်သွားကောင်းဆောင်ပါခင်ဗျာစိတ်ကရှည်သွားကောင်းဆောင်ဒါကြောင့်မလို့မနောပုပ်ပင်ကမှာစိတ်သားလျင်ရှည်သွားကောင်းဆောင်ရှိကုန်၏တဲ့အဲစိတ်ကရှည်သွားကောင်းဆောင်ပဲ။ရောက်မလို့ဦးဇင်းတို့အဲလောကမှာပြောကြတာ။အောင်မြင်လူကြီးနဲ့စိတ်သာရှိပါစေ။သင်ယူလူတဲ့စိတ်သာရှိပါစေ။အောင်မြင်နိုင်တဲ့တက်မြောက်နိုင်တဲ့ဒီလိုပြောကြတာ။ဒါဘာကိုပြောတာလဲဆိုတော့ယနေ့ဦးဇင်းတို့ဘုရားဟောထားတဲ့ဒီသေသနာတော်ကိုကိုကပြီးတော့ပြောတယ်လို့လေဒီလိုပြောလို့ရတယ်လို့တနည်းအားဖြင့်သူတို့ယူဆနေသူတို့ပြောတယ်ဆိုရင်တော့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဟောကြားခဲ့တဲ့ဘုရားရှင်ရဲ့ဒေသနာတော်တွေကိုထောက်ခံပြီးသားဖြစ်မနေဘူးလားဖြစ်နေပါတယ်ခင်ဗျာဒီလိုပြောချင်တာပေါ့အဲ့တော့ဦးဇင်းတို့ရှုထောင့်မျိုးစုံကကြည့်လို့ရတယ်အကယ်၍ခုနဒီအမနောပုပ်ပင်ကမှာရှည်သွာစိတ်သာလျင်ရှည်သွာခေါင်းဆောင်ရှိတယ်တနည်းအားဖြင့်ခုနပြောသလိုပေါ့ဒါအောင်မြင်လိုခြင်းနဲ့စိတ်ရှိပါစေအောင်မြင်ရဲ့အောင်မြင်နိုင်တယ်တင်ယူလိုတဲ့စိတ်တက်မြောက်လိုတဲ့စိတ်ရှိပါစေတက်မြောက်နိုင်တယ်လို့ဆိုခြင်းသည်ဦးဇင်းတို့နှစ်နည်းစဉ်းစားလို့ရတယ်နံပါတ်1ကတော့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ဦးဇင်းတို့ဘုရားရှင်ဟောကြားထားတဲ့ဒေသနာတော်ဒီဟာယနေ့ကမ္ဘာလောကအထိပြန့်နှံ့ပြီးတော့အလားတက်ရောက်နေတယ်။တနည်းအားဖြင့်ဘုရားရှင်ရဲ့အဆုံးအမတွေဒီဗုဒ္ဓဘာသာတွေထံမှာပဲဖြစ်ဖြစ်ဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေမှာပဲဖြစ်ဖြစ်ဘယ်သူတွေအပေါ်မှာပဲဖြစ်ဖြစ်ယနေ့အချိန်အထိတက်ရောက်မှုအကျိုးကျေးဇူးပြုနေတုံးမယ်ဘုရားရှင်ရဲ့တရားတွေကလို့ဒီလိုကောက်ချက်ချလို့ရ။နောက်တစ်မျိုးကောက်ချက်ဘယ်လိုချမလဲလို့မေးရင်အကယ်၍မြတ်မိမိတို့ရဲ့အတွေ့အကြုံတနည်းအားဖြင့်ဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကပဲဖြစ်ဖြစ်ပေါ့ယနေ့သူတို့ရဲ့စမ်းစစ်မှုတွေအရာအောင်မြင်လို့ခြင်းနဲ့စိတ်ရှိရင်အောင်မြင်ရမယ်သင်ယူလို့တဲ့စိတ်တက်မြောက်လို့တဲ့စိတ်ရှိရင်တက်မြောက်ရမယ်လို့ပြောနေခြင်းတည်းလဲလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဟောခဲ့တဲ့ဦးဇင်းတို့ဖျားရှင်ရဲ့ဒေသနာတော်တွေကိုထောက်ခံနေရောမရောက်ဘူးလားထောက်ခံနေရရောက်ပါတယ်ဖျားအဲ့တော့ဦးဇင်းတို့ရှုထောင့်နှမျိုးပေါ့နံပါတ်1ကတော့ဘုရားရှင်ရဲ့အဆုံးအမတွေဒီယနေ့ကမ္ဘာလောကကြီးမှာလူမျိုးမရွေးဘာသာမရွေးတတ္တဝါအလုံးရဲ့အပေါ်မှာသက်ရောက်မှုရှိနေတယ်ဘုရားရှင်ရဲ့တရားတော်တွေကနော်ဒါကနံပါတ်1အချက်နံပါတ်2အချက်ကယနေ့မျက်မှောက်ခင်မှာရှိနေတဲ့ခေတ်ပညာတတ်လို့ဆိုတဲ့ပုဂ္ဂိုလ်တွေရဲ့စမ်းစစ်မှုတွေ့ရှိမှုတွေသည်ဦးဇင်းတို့ဘုရားရှင်ရဲ့တရားဒေသနာတော်တွေကိုထောက်ခံပြီးသားဖြစ်နေတယ်လို့ဒီလိုပြောချင်ကောမရဘူးလားရပါတယ်ဗျာအဲ့တော့အပိုင်းနှစ်ခုပေါ့ကဲကောင်းပြီအဲ့တော့ဒီနေရာမှာဦးဇင်းတို့ဒေသနာအရင်းကိုပြန်ပြီးတော့သွားကြရအောင်အဲ့တော့ဒေသနာနေအရင်းကဓမ္မစေတသိက်ခန္ဓာတရားသုံးပါးတို့သည်မနောပုပ်ပင်ကမှာစိတ်သာလျင်ရှည်သွားကောင်းဆောင်ရှိကြကုန်၏တော့ဒီတကားမှာအဲ့တော့မနောပုပ်ပင်ကမဆိုတဲ့နေရာမှာမနောဆိုတဲ့သကားကတကူပုပ်ပင်ကမဆိုတဲ့သကားကတကူပေါ့မနောဆိုတာကစိတ်ပုပ်ပင်ကမဆိုတာကရှိသွားခေါင်းဆောင်ပေါ့ဒီနေရာမှာဒီလိုဘာသာပြန်ရင်အဲ့တော့ဒီနေရာမှာစိတ်ဆိုတဲ့နေရာမှာစိတ်ဆိုတော့ဒုဒကကြီးတကမကြီးဒီဒါအဘိဓမ္မာပဲနည်းနည်းလှည့်ပြီးတော့သွားကြရမှာစိတ်လို့ပြောလို့ရှိရင်ရေပုံရအောဝိသေးသေးနာတဲ့အထာဂရာကအောဝိသေးသေးနာတပ်ပံပြီးဇတုဘုမကစိတ်တံဥဇ္ဇတိအကဲရမနောစိတ်လို့ပြောလိုက်မယ်စကလုံးတစ်လုံးနဲ့တာမင်ညာပေါ်ဝိသေသနာအထူးမဆိုဘဲနဲ့တာမင်ညာလေးပြောလိုက်မယ်ဆိုရင်တော့အလုံးစုံသောဘုံ၄ပါး၌ဖြစ်တယ်။ခ
ကာမဘုံရူပဘုံအရူပဘုံလောကုတ္တရာအောဋ္ဌဘုံလို့ခေါ်တဲ့ဘုံ၄ပါးလုံးမှာဖြစ်နေတဲ့စိတ်အားလုံးကိုယူရတယ်စိတ်အားလုံးကိုအကျုံးဝင်အဲ့တော့မနောလို့စိတ်လို့ပြောလိုက်မယ်ဆိုရင်ကာမဝါဒရာစိတ်တွေလည်းပါမယ်ရူပဝါဒရာစိတ်တွေလည်းပါမယ်အရူပဝါဒရာစိတ်တွေလည်းပါမယ်လောကုတ္တရာစိတ်တွေလည်းပါမယ်အဲ့တော့စတုဘူမကစတုဘူမိကစိတ်တံဘုံ၄ပါးလုံးမှာဖြစ်တဲ့စိတ်တွေကိုရတယ်ဒါမနောအရာဘာအရာတဲ့တော့တော်အရာသတုဘုံမိကစိတ်တွေအားလုံးပါပါတယ်ခင်ဗျာဟုတ်တယ်အဲ့ဒါစိတ်လို့ဦးဇင်းတို့ကတာမန်လေးပြောလိုက်မယ်ဆိုတာသတုဘုံမိကစိတ်ဘုံလေးပါလုံးမှာဖြစ်တဲ့စိတ်တွေကိုရတယ်လို့ဒီလိုနားလည်ရတယ်ဒါပေမဲ့ဣမာတမိန်ဘာနာဗရိနိယာမိနိယာမိယမာနံဝါဟုတပိယမာနံပရိစေစီယမာနံအထဝိတံကာမဝဇရကုသလစိတ်တံလက်ပတိတဲ့ဒါပေမဲ့ဒီပုတ်မှာဒီပုတ်မှာဆိုတာအခုဒီဃာတာပေါ့မနောဘောဗင်္ဂမာဓမ္မမနောတေတာမနောမယမနာတာစေပတ္တနေနာဘာတတိဝါကရောတိဝါတာတော်နံဒုက္ခမနွေဒီဇာယဝအနုပါယိနီဆိုတဲ့ဒီဃာတာပေါ့ဒီဃာတာမှာပါတဲ့စိတ်အရာပြောပါစုရင်တော့တဲ့အဲ့ဒါကိုကိုယ်ကိုယ်ပြပြနဲ့ဒီဃာတာအတွက်ပဲသတ်မှတ်ပြီးတော့ပြရမယ်ဆိုရင်တော့အထာဝိဒမိရှိပါပြရှိတိဖြစ်သောကာမဝဇရာကုသလစိတ်တံကာမဝဇရာကုသိုလ်စိတ်ကိုလက်ပတိရအပ်၏တဲ့ဘယ်စိတ်ကိုရအောင်သောကာမဝဇရာကုသိုလ်စိတ်ရှိပါကိုရတယ်တဲ့ဘာကိုရတော့ကာမဝဇရာကုသိုလ်စိတ်ရှိပါကိုရသည်ဟုမြှောက်ပါလေခင်ဗျာအဲ့တော့ဒီညာလေးမှာဦးစင်းကဒါကဘာကိုပြောချင်တာလို့ဆိုဒီညာဒီပုတ်ရလို့ပြောချင်းကတို့တကကြီးဒကမကြီးဒီဃာရာလေးနဲ့ပုံစံတူဦးဇင်းတို့ဃာတာရှိတယ်เนาะအဲ့ဒါဒုဒကကြီးဒကမကြီးတို့အကုန်လုံးဒါကြားမှုပြီးသားဖြစ်မှာပဲဒီဓမ္မဗဒမှာစစာချင်းဓမ္မဗဒစာအုပ်ကိုလှန်လိုက်ပြီဆိုတာနဲ့စစာချင်းတွေ့ရတဲ့ဃာတာလေးပဲအဲ့ဦးဇင်းတို့ကဟောနေတာကဒါဒုတိယမြောက်ဃာတာခေါ်တာပေါ့အဲ့စစာချင်းဦးဇင်းတို့တွေ့ရတဲ့ဒါပထမဃာတာတစ်ပုဒ်ရှိအဲ့ဒါကဘာလဲဆိုတော့မနောဘောဗင်္ဂမဓမ္မမနောတ္တမနောမယမနာတာစေဘဒုတ်ထေနာဘာတတိဝါကရောတိဝါတာတော်နံဒုက္ခမနွေတိစကံဝဝဟတော်ပဒံဆိုပြီးတော့ဒီလိုလာတယ်ဒါကတော့ဟိုဒီတံပေါ့စိုးကြိုးတွေအဲ့မှဆိုလို့ရှိရင်တော့သူကဘာကိုယူရအောင်ဆိုတော့ခုနဒီအကုသိုလ်စိတ်တွေပေါ့အထူးသဖြင့်တော့ဒီတံမှာမနာတာတိဘဒုတ်ထေနာအရာဖြည့်စည်လိုတဲ့စိတ်ဆိုရင်တော့အဲ့ဝတ္ထုကြောင့်အရာဆိုရင်တော့သူကတိတိကျကျပြောရင်ဒေါသမှုစိတ်ကိုစည်စီရတဏ္ဍာမှာဖြစ်တဲ့ဒေါသမှုစိတ်ကိုယူရတယ်ဒါကတော့ကျေမာဆိုလို့ထားအဲ့တော့ဒီမှာပြောချင်တာကဒီဃာရမလာတဲ့စိတ်မနောဆိုတဲ့စိတ်အရာယူမယ်ဆိုလို့ရှိရင်တော့ဒီအပုတ်အရာပြောမယ်ဆိုရင်တော့ကာမဝါစရကုသိုလ်စိတ်ရှင်မျိုးတဲ့ကာမဝါစရကုသိုလ်စိတ်ဘယ်နှမျိုးတဲ့တော့ရှင်မျိုးပါဗျာမျိုးကိုရတယ်ဒါပေမဲ့နောက်တစ်ခုလေးထပ်ပြောတယ်ဝတ္ထဝတိနာဒီဒေသနာတော်ကိုအကြောင်းပြုပြီးဟောတဲ့ဝတ္ထုဆိုတာရှိတယ်အဲ့ဒီဝတ္ထုအရာပြောမယ်ဆိုရင်တော့တိတိကျကျထာဝရဆရာတော်ကပြောထားတယ်သောမနန္ဒသာဂတံညာဏတံပယုတ်တစေတမေဝလက်ပတိသောမနန္ဒသာဂတံသောမနန္ဒသာဂုတ်ပြတော်ညာဏတံပယုတ်တစေတမေဝညာဏတံမျိုးစေကိုသာလျင်လက်ပတိရအီတဲ့အော်မာကုစုစိတ်ရှင်းပါတဲ့ကဒီနေရာဒီဝိတုနဲ့ကြိုက်တဲ့စိတ်ကိုထုတ်ပြရမယ်ဆိုလို့ရှိရင်တော့သောမနန္ဒသာဂုံညာဏတံပယုတ်စိတ်ဗာစိတ်တဲ့တော့သောမနန္ဒတံကဟုတ်ညာဏတံပယုတ်စိတ်ပါဗျာဒီသောမနန္ဒသာဂုံအေးနော်သောမနန္ဒသာဂုံညာဏတံပယုတ်စိတ်ကိုရတယ်လို့ဒီလိုနားလည်ရမယ်ဒါကတော့အဲ့ဒါဒီမနောစိတ်အရာပေါ့နောက်တကပုတ်ပင်ကမှာပုတ်ပင်ကမှာရှင်းသောဥဆောင်ကြည့်တယ်ဆိုတဲ့နေရာမှာဒါကတော့ဘုဒ္ဓတာဒုဒကရေးတူမှရေပုပ္ပင်ကမ္မတတာကဦးဇင်းတို့ပုရိဇာတိကပုပ္ပင်ကမ္မနေဗဒာနပုပ္ပင်ကမ္မဆိုနှမျိုးရှိရေအဲ့ဒါပုရိဇာတိကပုပ္ပင်ကမ္မဆိုတာကတော့ရှည်သွားဥဆောင်ရှည်သွားဥဆောင်ဆိုတာကရှေ့ကနေပြီးတော့အဲဖြစ်တဲ့သဘောမျိုးတက်ရောက်တယ်ဒါကတော့ပုရိဇာတိကပုပ္ပင်ကမ္မနောက်ကဗဒာနပုပ္ပင်ကမ္မဆိုတာကတော့သူကဗဒာနအနက်ကိုဟောတာပေါ့ဗဒာနအနက်ကိုဟောတာသူကတမျိုးပေါ့အဲ့လိုနှမျိုးရှိတဲ့နေရာမှာဒီနေရာမှာတော့ဒီပုပ္ပင်ကမ္မစိတ်ကရှည်သွားဥဆောင်ရှိတယ်ဆိုတာစိတ်ကအရင်ဖြစ်တာမျိုးကိုပြောတာမဟုတ်ဘဲနဲ့ဗဒာနသဘောကိုပြောတာစိတ်ကဗဒာနပြတဲ့နေလို့ပြောတာတဲ့ဒါကြောင့်မလို့မနောပုပ္ပင်ကမ္မစိတ်သာလျှင်ရှည်သွားခေါင်းဆောင်ရှိတယ်ဆိုတာစိတ်ကဗဒာနပဲလို့ပြောတာတဲ့ဘာကဗဒာနတဲ့တော့ဒီတော့နေပဓာနာဟုပြောခြင်းပါခင်ဗျာ
အဲ့ဒီအပိုက်ကလေးကပေါ့ဓမ္မစေတသိက်ခန္ဓာတရသုံးပါးတို့ဒီမနောဘုဗ္ဗင်္ဂမှာစိတ်သားလျင်ရှည်သွားကောင်းဆောင်ရှိကုန်၏ဆိုတဲ့နေရာမှာဒီဝေဒနာတင်ညာသင်္ခါရလို့ခေါ်တဲ့နန္တရားတွေအတွက်တော့တဲ့ဒီအတိစိတ်ဝိညာဉ်အတိစိတ်ဝိညာဉ်မှာခုဒီဝိတုရောင်းကြောင့်ဒီဝိတုကြောင့်အရာပြောမယ်ဆိုရင်သောမနသာသကိုညာဏတံပယုတ်စိတ်သားလျင်ရှည်သွားကောင်းဆောင်ရှိတယ်တယ်လို့ပြောရမယ်ဒီဝိတုအရာသို့မဟုတ်လို့ရိုးရိုးပြောမယ်ဆိုရင်ကုသိုလ်တရားတွေမှာဆိုလို့ရှိရင်တော့အဒီဂါရာယဆိုမယ်ဆိုရင်မဟာကုစုစိတ်ရှင်ပန်းတာလေးရှည်သွားကောင်းဆောင်ရှိတယ်လို့ဒီလိုပြောရမယ်တဲ့ပြီးတဲ့အခါကျတော့မှမနောမယစိတ်ကြောင့်မနောတေတာစိတ်သားလေးအများဆုံးပြေကုန်၏မနောမယစိတ်ကြောင့်ပြည့်စည်ရကုန်၏အဲ့တော့မနောတေတာစိတ်သားလေးအများဆုံးဖြစ်ကုန်၏ဒီတပုတ်ပေါ့အဲစိတ်သားလေးအများဆုံးဖြစ်ကုန်တယ်ဆိုတဲ့နေရာမှာဘလို့အမြတ်ဆုံးဖြစ်တာလဲလို့မြေတော့ခုနအဓိပတိတတ်သောအပြင်အမြတ်ဆုံးဖြစ်တာတဲ့သူကအဓိကကြလို့အမြတ်ဆုံးဖြစ်တာတဲ့အဓိကကြလို့အဓိကကြလို့အမြတ်ဆုံးဖြစ်ခြင်းပါဗျာအဓိကကြလို့အမြတ်ဆုံးဖြစ်တယ်လို့ဒီလိုနားလဲရအောင်ဩနောက်တစ်ခုကတော့ဘာလဲဆိုတော့မနောမယာစိတ်ကြောင့်ပြီးကြီးရကုန်ဤတဲ့စိတ်ကြောင့်ပြီးကြီးတယ်တဲ့အစိတ်ကြောင့်ပြီးကြီးတယ်ဆိုတာကတော့ဒီစိတ်ကဥဆောင်လိုက်ရင်ကျန်တာတွေအကုန်လုံးပြီးတဲ့သဘောဒါကိုစိတ်ကြောင့်ပြီးတယ်လို့ဒါလို့သုံးရတယ်တဲ့အဲ့ဒီတော့ဒါမနောပုပ္ပင်္ဂမစိတ်ကရှည်သွားရှိတယ်မနောတ္တာစိတ်ကမြတ်တယ်မနောမယစိတ်ကြောင့်ပြီးစီးတယ်ဆိုတဲ့တကလုံးပရိရေပုတ်သုံးပုတ်ပေါ့ဒါစိတ်ကအဓိကပဲလို့ဒီလိုပြောတာနောက်တစ်ခုသူကဗာလိဆက်ပါထားတော့ဆိုတဲ့အခါကျတော့ဗဒန္နေနာနာပိဿာဇရှိသောဂုံတို့ကြောင့်ကြည်လင်သောမနာတာစိတ်ဖြင့်ဇေပါတတိဝအကဲ၍ပြောဆိုမူလီပြောဆိုညာအံဇေကရောတိဝအကဲ၍ပြုလုံမူလီပြုလုံညာအံဓာတော်တို့သို့ပြောဆိုပြုလုံခြင်းကြောင့်နန္တို့ပုဂ္ဂိုလ်ကိုသူကဇဏာတိအနွေတိအစဉ်လိုက်ဤဟောဒီမှာတခုဗာလိမာတော်ဆိုတော့ဒုဒကကြီးဒကမကြီးဓမ္မတတိတဲ့ပတန္နေနာဆိုတဲ့စာလေးပါတယ်ဗာတဲ့တော့ပတန်နေနာပါဗျာအေးပတန်နေနာဆိုတဲ့စကားလုံးလေးတစ်လုံးဘာပြောလဲပတန်နေနာအနာပိဇာဆရှိသောဂုံတို့ကြောင့်ကြည်လင်သောမနတာစိတ်ဖြင့်ပတန်နေနာဆိုတာမနတာဆိုတဲ့ပုတ်ဒီစိတ်ကိုသူကဝိတေသနာလေးမှပေးတာဘလို့စိတ်မျိုးဆိုတော့ကြည်လင်တဲ့စိတ်ဖြစ်ရမယ်တဲ့ဘာစိတ်ဖြစ်ရမယ်ကြည်လင်သောစိတ်ဖြစ်ရပါမယ်ဗျာအဲ့တော့ဆိုကြပါစို့ခုနဒီနံခန္ဓာတရားသုံးပါးကိုစိတ်ကဥဆောင်နေဆိုတဲ့နေရာမှာဒီနေရာမှာသူခံချမ်းသာကိုလိုလားတဲ့ပုဂ္ဂိုလ်တယောက်အတွက်တော့ဘယ်စိတ်မျိုးကဥဆောင်ရမလဲဆိုတော့စိတ်ဆိုတဲ့နေရာမှာပတန်နေနကြည်လင်သောစိတ်တဲ့ဘယ်လိုစိတ်တဲ့တော့ကြည်လင်သောစိတ်ကဥဆောင်ရမှာဖြစ်ပါတယ်ခင်ဗျာကြည်လင်သောစိတ်ကဥဆောင်ရမယ်တဲ့အဲ့ဒီစိတ်ကဘယ်လိုကြောင့်ကြည်လင်ပြန်တယ်လဲပြီးတော့မဟုတ်စင်းတို့နေတရားအရာတော့အနဘိဇာအစရှိသောဂုံတို့ကြောင့်အဘိဇာဆိုတာအလိုကြည့်တာပဲအနဘိဇာဆိုအလိုရမဲ့မများဘူးပေါ့အလိုရမဲ့မကြည့်ဘူးပေါ့အဲအလိုရမဲ့မကြည့်ခြင်းအစရှိတဲ့ဂုံတို့ကြောင့်နဲ့ဟလာစိတ်ကကြည်လင်နေတာတဲ့အဲ့တော့ဒီနေရာလေးမှာတို့တကယ်ဒီကမကြီးဦးစင်းတို့ဟိုးကစိတ်ကိုကြည်လင်စေတတ်တဲ့အကြောင်းတရားရဲ့နေရာမှာတတ္တာဆိုတာစိတ်ကိုကြည်လင်စေတာတဲ့တတ္တာဆိုတာဗာလဲတော့တတ္တာဆိုဒီမှာစိတ်ကိုကြည်လင်စေခြင်းပါဗျာအဲဒါလေးပြန်ပြီးတော့နည်းနည်းလေးပြန်ကောက်ရအဲ့တော့ကြည်လင်တဲ့စိတ်ကချမ်းသာကိုပြီးတယ်တလို့ပြောချင်တာကြည်လင်တဲ့စိတ်ကဥဆောင်နိုင်ရင်ခုနချမ်းသာသူကံချမ်းသာကိုအနွိတိအစဉ်လိုက်ဤချမ်းသာတွေအစဉ်လိုက်ပြီးတော့ချမ်းသောကောင်းကောင်းသောအကျိုးတရားတွေအဲ့ဒါရရှိတယ်လို့တလို့ပြောချင်တာအဲ့တော့ကြည်လင်တဲ့စိတ်ဆိုတာဘလို့စိတ်မျိုးဖြစ်မှကြည်လင်တယ်လေလို့မေးတော့အဦးဇင်းတို့ဟိုတုန်းကဒီယုံကြည်ချက်နဲ့ရှိသက်ကြမယ်ဆိုတဲ့ဇာတ်ထဲမှာပါတယ်ဦးဇင်းတို့ဘာတုံးဆိုတော့တတာဥပိ္ပဇာမာနာနိဝရဏီဝိက္ခံပိတိကိလေသီတန်နိတိဒံပိတိစိတ်တံပဒါရေတိအနာဝိလံကရောတိတတာယုံကြည်ခြင်းဆိုတဲ့တတာတရားဒီဥပိ္ပဇာမာနာပြစ်ပေါ်လတ်တော်နိဝရဏီနိဝရဏ၅ပါးအနောက်အကျူတရားတို့ကိုဝိက္ခံပိတိပဲခွာနိုင်၏ကိလေသာကိလေသာတရားအညာချင်းများကိုတဏိတိဒာပိတိကောင်းစွာနှိမ့်မြုပ်စေ၏စေတံစိတ်ကိုပဒါဒေတိကြည်လင်စေ၏အနာဝိလံမနောจุတိကိုကရောတိပြုတတ်ပါ၏တဲ့ဩတရားငယ်သဘောအဲ့တော့ကြည်လင်တဲ့စိတ်ကလေးဖြစ်ဖို့တော့တရားရှိရင်ကျင့်နေတယ်ကြည်လင်တယ်လို့ဒါလို့ပြောလို့ရတယ်
အဲ့တော့တတ္တာကဘယ်လိုသဘောလဲလို့မေးတော့ဖြစ်ပေါ်လာသောနိဝရဏတရားကုဏအဘိဇာပြဘာဒအစရှိတဲ့စိတ်ကအညီအကျေးတည်သို့မဟုတ်ကာမိဇ္ဇနာပြဘာဒနိဝရဏဆိုတဲ့ဒီစိတ်ကအညီအကျေးအဲ့စိတ်ကအညီအကျေးကိုဝိခံဗေဒိဖဲခွာနိုင်တဲ့စိတ်ကဒီကုစုတရားတွေကိုတားမြင်ပိတ်ပင်ထားတဲ့ပိတ်ပင်နိုင်တဲ့နိဝရဏတရားတွေကိုဖဲခွာပြီးနိုင်တယ်ဘယ်တရားကတော့ဆိုတော့တတ္တာတရားကဘယ်တရားကတတ္တာတရားဖြစ်ပါတယ်ခင်ဗျာနောက်တကကိလေသေးကိလေသာတိဟုသောအညေကြီးတို့ကိုတန်နိတိဓာမေတိကောင်းစွာနှိမ့်မြုပ်စေ၏တခါလေစိတ်မှာကိတိတာတွေနဲ့ညှဉ်းညူပြီးတော့ကိလေသာနေတွေနဲ့ရေတခုထဲမှာကားတဲ့ရေညှိတွေနဲ့အနေအနောက်တွေနဲ့ဖြစ်နေရင်အဲ့ဒီအနေအနောက်တွေထိုင်ပြီးတော့အောက်ကိုနှိမ့်မြုပ်သွားရင်အပေါ်မှာရေကြီးလေးရတယ်လို့ပဲတဲ့စိတ်ကကိလေသာတွေနဲ့ညှဉ်းညူနေတဲ့ဒီစိတ်ဒီအဲ့ဒီကိလေသာတွေအနေထိုင်သွားရင်တော့ကြည်လင်းနေစိတ်ကလေးဖြစ်တယ်အဲ့လိုကြည်လင်တဲ့စိတ်ကလေးဖြစ်ဖို့ပါဆိုတော့တတ္တာရှိရင်ဖြစ်တယ်တဲ့ဘာရှိရင်ဖြစ်တယ်တတ္တာရှိရင်ကြည်လင်သောစိတ်ဖြစ်နိုင်ပါသည်ဗျာအေးတတ္တာတရားကကိလေသာဆိုတဲ့အညီအကျေးတွေကိုနှိမ့်မြုပ်စေလိုက်တဲ့အတွေ့အနေထိုင်သွားစေတဲ့အတွေ့ဒါလို့ပြောရတယ်နောက်တကစိတ်တန်စိတ်ကိုပတ္တာဒိဋ္ဌိကြည်လင်စေဤအဲ့လိုမျိုးကိလေသာတွေကတကယ်အနေထိုင်သွားပြီးတော့ဒီတတ္တာတရားကစိတ်ကိုကြည်လင်စေတယ်တဲ့စိတ်ကိုဘာဖြစ်စေတယ်ဗရာတရားဒီစိတ်ကိုကြည်လင်စေပါသည်ဖေ။စိတ်ကိုကြည်လင်စေတယ်။ဒါကြောင့်မလို့ဒါဒီနေ့ဥစဉ်တို့ဒီခါရလေးမှပါတယ်ပတန်နီနအနာဘိဇာဇရှိသောဂုံတို့ကြောင့်ကြည်လင်သောမနတာစိတ်ဖြင့်အဘိဇာဒီကင်းပြီးတော့တခါတဲ့လူချင်းလူလားမှုပေါ့အဘိဇာတရားမတော်မတရားလူလားတယ်ဆိုတော့အဘိဇာတရားမရှိဘူးဆိုရင်နဲ့အဲ့ဒါဘာဖြစ်တုံးဆိုတော့စိတ်ကဒါအည်အသွေးကောင်းတဲ့စိတ်တစ်ခုဖြစ်တယ်။နောက်တကတဏ္ဍာရီကိုဖြည့်ဆည်းခြင်းနဲ့ဆိုတော့ဗျာပါရာတရားတွေမရှိရင်အဲ့ဒီစိတ်တည်ကြည်လင်မှုအဲကောင်းတဲ့စိတ်ဓာတ်တစ်ခုဖြစ်တယ်လို့ဒီလိုနားလည်ရမယ်။အဲ့လိုစိတ်ဓာတ်မျိုးနဲ့ပေါ့ဇေဝတတိဝါအကယ်၍ပြောဆိုမူလီပြောဆိုညာဒီမနောကံလေးကိုအခြေခံပြီးတော့စိတ်ကိုအခြေခံပြီးကြည်လင်တဲ့စိတ်ကလေးကိုအခြေခံပြီးတော့ဝစီကံမှုတွေစပြီးတော့ပြုမယ်။ဇေဝတတိဝါအကယ်၍အကယ်၍ပြုမူလီအကယ်၍ပြောမူလီပြောဆိုညာဇေကရောတိဝါအကယ်၍ပြုမူလီပြုညာအံအဲ့လိုကြည်လင်တဲ့စိတ်ထားလေးနဲ့စကားလုံးလေးစကားလေးပဲပြောမယ်ဆိုရင်အတုမောအလောက်ကိုင်းဒီကာယကံမြောက်လုံးမယ်ဆိုရင်တာတော်တို့ပြောဆိုပြုလုံးချင်းကြောင့်ကြည်လင်တဲ့စိတ်နဲ့ပြောဆိုတယ်ကြည်လင်တဲ့စိတ်နဲ့လှုပ်တယ်ကိုင်းနေဒီကာယကံမှုဒီဝစီကံမှုကာယကံမှုတွေဒီတဲ့ထိုပြုလုံးနေတဲ့ပုံကိုနန္ဒူပုဂ္ဂိုလ်သူချမ်းသူကံချမ်းသာသည့်အနွိတိအစဉ်လိုက်ဤအဲ့လိုကြည်နေတဲ့စိတ်ထားနဲ့ပြောဆိုနေတဲ့ပြုမှုနေတဲ့ပုဂ္ဂိုလ်တယောက်တော့ချမ်းသာတွေကအစဉ်လိုက်လာမှာတဲ့ဘာကလိုက်လာမှာတဲ့တော့ချမ်းသာမှုကအစဉ်လိုက်လာမှာပါဗျာအဲ့တော့ဒကာကြီးတွေဒကာမကြီးတွေယနေ့တို့ဒကာကြီးဒကာမကြီးနိဗ္ဗာန်ချမ်းသာကိုလေလူချင်းနေနိဗ္ဗာန်ချမ်းသာမရသေးခင်လောကီချမ်းသာမှန်သမျှလူချင်းသလားမလူချင်းဘူးလားဆိုတော့လူကျင်ပါလေဖေဟာလူကျင်တာဗောဟုတ်လားအဲ့တော့နိဗ္ဗာန်ချမ်းသာကြီးကိုရရင်လေမြန်မြန်လူကျင်ပါလေဖေဟာနိဗ္ဗာန်ချမ်းသာကိုမရသေးလို့လောကီချမ်းသာတွေဆိုရင်လေအကုန်လူကျင်ပါလေဖေဟာဟုတ်လားဒကမကြီးဒီဟုတ်ပါလေဖေဟာအဲ့တော့လောကီချမ်းသာတွေလေအကုန်လူကျင်နေသူဘာလို့မလို့ဥစ္စာပရမမိမိစိတ်ကလေးကိုကြည်လင်အောင်ထားမိမိစိတ်ကလေးကိုဘယ်လိုထားမိမိစိတ်ကိုကြည်လင်အောင်ထားရပါမယ်ခင်ဗျာမိမိစိတ်ကိုကြည်လင်အောင်ထားပြီးကြည်လင်တဲ့စိတ်ထားလေးနဲ့ကာယကံမှုဝစီကံမှုတွေပြုနေမယ်ဆိုရင်ဒကာကြီးဒကာမကြီးဒီမိမိတို့လိုလားတောင်းတာတွေချမ်းသာတွေမရနိုင်ဘူးလားရနိုင်ပါတယ်ခင်ဗျာအဲ့ဒါပဲเนาะဒကာကြီးတွေဒကာမကြီးတွေအာတည်တည်ချာချာဦးစင်းတို့ဒီညလေးမှာဟိုစကလုံးလေးကနင်းနင်းလေးနဲ့ဒါပေမဲ့တန်မှုရှိတယ်အဲ့တော့ချမ်းသာကိုလိုချင်နေဆိုရင်ဦးစင်းတို့ကအများကြီးစဉ်းစားနေရမလို့အရင်ဆုံးစပြီးတော့ဘယ်ကပြင်မလဲဆိုတော့ကိုယ်စိတ်နေစိတ်ထားလေးကိုပြင်ရမယ်ဘာကိုပြင်မလဲမိမိရဲ့စိတ်နေစိတ်ထားကိုအစပြင်ရပါမယ်ခင်ဗျာမိမိရဲ့စိတ်ကလေးမှာကြည်လင်နေအောင်ကြိုးစားမယ်ကြည်လင်မှုကိုလည်းရအောင်ဘယ်လိုလုပ်မလဲတရားတရားလေးမွေးမြူရတယ်ဘာမွေးမြူရတော့တရားတရားမွေးမြူရပါတယ်ခင်ဗျာအဲတရားတရားလေးရှိအောင်ကြိုးစားလိုက်လို့ရှိရင်ဒီညမှာတရားဆိုတာဦးဇင်းတို့ဒီနေ့ဒီဂါထာလေးနဲ့ဦးဇင်းတို့ဟိုဝတ္ထုကြောင့်လေးသွားကျင်တော့အများကြီးတော့မပြောဘူးဒါပေမဲ့တခါကြီးတွေတမိုက်တွေအမှတ်ရအောင်နည်းလေးပြန်စဉ်းစားကြည့်ကံယရဏတယတ္တာကမ္မဖလတ္တာဆိုပြီးအဲ့တရားမွေးမြူတယ်ဆိုတော့ယ
ရဏတရားတရားဆိုဘယတရားတန်ခါရဏမြတ်သုံးပါးတို့အပေါ်၌ယုံကြည်ရဲဆိုတဲ့ကြီးညိုရဲဆိုတဲ့တတ္တကမ္မဗလတတ္တကံနဲ့ကံရဲ့အကျိုးအပေါ်မှာယုံကြည်ရဲဆိုတဲ့တတ္တဒီတတ္တပေါ့ဒီတတ္တတော့ရှိရတယ်အ ਨੇ ဆုံးအသိတော်ကကောင်းတာလုပ်ရင်ကောင်းကျိုးတွေရမှာပဲကွာငါကကာယတုတ္တယဝစီတုတ္တယဒီမှာငါမပြုတာပဲငါမှာကောင်းကျိုးတွေတော့ရလာမှာပဲဆိုတော့ဒီကြည်တရာတရားပေါ့ယုံကြည်ချက်ပေါ့ဒီယုံကြည်ချက်တရာတရားရှိနေတကကြီးဒီမှာစိတ်ကအမြဲတမ်းရှင်းနေတယ်စိတ်ကဘာဖြစ်နေတော့စိတ်ကအမြဲတမ်းရှင်းနေမှာပါဗျာအဲ့လိုပေါ့ဆိုကြပါစို့ကိုကဒီတရာတရားမရှိရင်တော့တကလေးမှာကောင်းတာတွေလုံးပြီးလေကောင်းကျိုးတွေကမလာနိုင်ရောက်မလာနိုင်ဒီတော့ဘယ်လိုဖြစ်လာတော့စိတ်ကဘာလဲတော့မကြည်တော့ဘူးစိတ်ကြည်သေးလားစိတ်ကမကြည်တော့ပါဗျာအဲဒါမဲ့ကာမဖလတတ်တာလေးကုနာကံနဲ့ကံရင်ကျိုးမှယုံကြည်တဲ့သဒ္ဓါတရားလေးမြန်ကိုကရောက်လာလို့ရှိရင်ကိုကအေးခုငါကောင်းတာတွေလုပ်နေတာပဲဂါယကံလည်းကောင်းတယ်ဝစီကံလည်းကောင်းတယ်မနောကံလည်းကောင်းတယ်အဲ့လိုကံသုံးပါးမှစင်ကြဲနေပြီဆိုရင်တော့ငါတဏ္ဍာကိုကောင်းကျိုးတရားတွေရမလာမှာပဲဟေးလို့ဒါလို့စင်ကြဲနိုင်တဲ့ကားတဲ့ဉာဏ်ပညာလေးနဲ့သဒ္ဓါတရားပြဋ္ဌာန်းပြီးဉာဏ်ပညာလေးနဲ့စင်ကြဲရင်မိမိစိတ်လေးကကြည်မသွားဘူးလားမိမိစိတ်ကကြည်လင်လာမှာပါဗျာအဲ့လိုမိမိစိတ်ကကြည်လင်လာတဲ့အချိန်တို့တကကြီးတက္ကမကြီးဒီဝေစီကံမြောက်ပြောဆိုရင်တော့၎င်းဂါယကံမြောက်ပြောဆိုသွင်းတော့၎င်းထိုကဲ့သို့ပြုပြောဆိုပြုမှုနေသည်မြသည်ချမ်းသာဖို့ရန်အကြောင်းပဲဘာဖြစ်ဖို့ရန်အကြောင်းနဲ့ချမ်းသာဖို့ရန်အကြောင်းပါဗျာချမ်းသာဖို့ရန်အကြောင်းပဲဒါကြောင့်မလို့တကကြီးတက္ကမကြီးဒီအဲ့ဒါကူပြောခဲ့တယ်ချမ်းသာကိုလိုချင်တဲ့နိဗ္ဗာန်ချမ်းသာကိုလည်းလိုချင်ပါလေလောကီချမ်းသာတွေကိုလည်းနိဗ္ဗာန်မရမီရသည်မြအကုန်လိုချင်ပါလေဆိုရင်မိမိတို့ရဲ့စိတ်ကိုကြည်လင်အောင်အရင်ဆုံးကြိုးစားရမေးမိမိတို့ရဲ့စိတ်ကိုဘာလုပ်ကြရမိမိတို့ရဲ့စိတ်ကိုကြည်လင်အောင်အရင်ဆုံးကြိုးစားရပါမည်ဖေဟာအေးအဲ့လိုကြည်လင်အောင်ကြိုးစားနိုင်ခင်နန္ဒောပုဂ္ဂိုလ်တို့သူကချမ်းသာသည်အနွေတီအစဉ်လိုက်ဤတဲ့ချမ်းသာကအစဉ်လိုက်တာပဲဘယ်လိုလိုက်မလဲဂီမေဝါအဘကဲ့သို့နီဟုမူကအနုဘာယိနေအစဉ်လိုက်ချင်းရှိသောဇာယဝဇာယဣဝရိတ်ကဲ့သို့ဒီတဲ့တခါတဲ့အရိတ်ဆိုတာအဲဒီခန္ဓာကိုယ်ပေါ့ဦးဇင်းတို့လူနဲ့ပြောမယ်တတ္တဝါနဲ့ပြောမယ်ဆိုခန္ဓာကိုယ်နဲ့ဆက်ဆက်နေပြာအရိတ်ဆိုတာရှိတာအဲ့တော့ခန္ဓာကိုယ်ရှိနေသည်မြရှိပဲသွားသွားနောက်ပဲသွားသွားဘယ်နေရာသွားသွားသွားလေသည်မြနောက်ကိုဒီအရိတ်ကလိုက်နေတာပဲအဲ့တော့ဦးဇင်းတို့ဟိုဒါကရဆရာတော်များကတော့ဘလူတောက်ဒီပြောတုံဆိုတော့အဲချော့မောပြီးတော့တခါလေးပြောလေပဲမလိုက်နဲ့ကွာလို့ပြောလေမရဘူးတဲ့အရေးဆိုတာတော့တတ္တဝါသွားရင်လိုက်ပါချင်းချောက်ပြီးတော့မန်မဲပြီးတော့မလိုက်နဲ့ကွာလို့ပြောလေမရဘူးတဲ့ဗါလဲတော့အရေးဆိုတာတော့ဒါခန္ဓာကိုယ်ရှိလို့ရှိရင်ဒီအရေးကလိုက်နေမှာပဲအရှိသွားရင်အရှိလိုက်မယ်နောက်သွားရင်နောက်လိုက်မယ်တောင်းသွားရင်တောင်းလိုက်မယ်မြောက်သွားရင်မြောက်လိုက်မယ်တခါကြီးတခါမကြီးဘဲသွားသွားဒီအရေးကလိုက်မနေဘူးလားဒီကအမြဲလိုက်နေမှာပါခင်ဗျာအဲ့လိုပဲတဲ့ကြည်လင်တဲ့စိတ်ထားနဲ့ကာယကံမှုဝစီကံမှုတွေကိုပြုလုပ်ထားတဲ့ပုဂ္ဂိုလ်တယောက်အတွက်တော့ချမ်းသာတရားကဘယ်နေရာရောက်ရောက်လိုက်နေမှာချမ်းသာတရားကဘယ်နေရာရောက်ရောက်ချမ်းသာတရားဒီဘယ်နေရာရောက်ရောက်အမြဲအစဉ်လိုက်နေမှာပါခင်ဗျာအဲ့ဒါတကယ်ကြီးတကယ်မကြီးတော့ယနေ့မျက်မှောက်ကဦးစင်းတို့မိမိတို့တွေ့ကြုံနေရတဲ့အနေအထားလေးနဲ့ကိုပြန်ပြီးတော့စဉ်းကျင်ကြည့်ရင်ကိုဘုရားရှင်ရဲ့တရားတွေကလက်တွေ့ကြကြโอ้มันไล่ตาหมีจี้เล็กไม่ล้วนมั่นเนลูกตะลูပြောရတယ်အချို့ချို့ပုံကိုယ်တွေဒီကကြီးဒီကမကြီးတွေကြည့်ဘယ်နေရာရောက်သွားတာကိုယ်တွေကကြည်လင်တဲ့စိတ်ဓာတ်နဲ့အမြဲတမ်းတကားလေးစင်စင်ကြဲကြဲကာယကံမှုဝစီကံမှုလုပ်နေတဲ့ပုံကိုယ်တွေဒီကကြီးဒီမဲ့ရောက်တဲ့နေရာသူတို့ကြည့်လိုက်တကားလေးချမ်းချမ်းသာသာစိတ်ချမ်းချမ်းသာသာနဲ့နေရတာအမြဲတမ်းတကားလေးပျော်ပျော်ရွှင်ရွှင်နဲ့နေရတာမျိုးမတွေ့ရဘူးလားတွေ့ရပါတယ်ခင်ဗျာ။အေးဒါပေမဲ့တချို့တချို့ပုံကိုယ်တွေအဲ့လိုစိတ်ထားမှာကြည်လင်မှုမရှိရင်တော့ဒကာကြီးတွေဒကာမကြီးတွေရွှေပုံကြီးပေါ်မှာထိုင်နေရလေပျော်နိုင်ပါမလား။မပျော်နိုင်ပါခင်ဗျာ။မပျော်နိုင်ဘူး။အဲ့ဒါဘာလို့ဆိုတော့ကြည်လင်တဲ့စိတ်ထားနဲ့ကာယကံမှုဝေစီကံမှုတွေကိုမပြုတ်နိုင်ခဲ့ရင်တော့ဘလောက်ပဲပြည့်စုံနေပါစီဘလောက်ပဲဒကာတွေအဲယာဒူးတွေဂုံဒူးတွေဂုံတွေဒရက်တွေရှိနေပါစေဒါပေမဲ့တကကြီးတွေတကမကြီးတွေချမ်းသာမှုကိုတော့ရနိုင်ပါမလားချမ်းသာမှုကိုမရနိုင်ပါဗျာချမ်းသာမှုကိုမရနိုင်ဘူးလို့ဒီလိုသဘောပေါက်ကြမယ်ကောင်းပြီအဲ့တော့ဒီဒေသနာတော်လေးပေါ်မနောဘဝင်္ဂမဓမ္မမနောတေတာမနောမယမနာသာတိပတန်တိနာဘာတတိဝါကရောတိဝါတာတော်နံဒုက္ခမနွေတိဇာယယအနုပါယိနီဆိုတဲ့ဒီဒေသနာတော်ကိုဘုရားရှင်ဒီဘယ်သူကိုအကြောင်းပြုပြီးတော့ဟောခဲ့တယ်လို့ဆိုလို့ရှိရင်ဦးဇင်းတို့
အဲဒီဝိထုကတော့ဦးဇင်းတို့ဘုရားရှင်တဝိတိပြေမာတရင်သုံးကမထကုံဒလီအမိရတဲ့အမျိုးကောင်းသားကိုအကြောင်းပြုပြီးတော့ဟောကြားခဲ့တာတဲ့အဲ့တော့လွယ်လွယ်ပြောရင်မထကုံဒလီဝိထုဘောဘာဝိထုတဲ့တော့မထကုံဒလီဝိထုပါဗျာအဲ့တော့ဦးဇင်းတို့အဲဒီဝိထုကြောင်းလေးကိုအဲနည်းနည်းလေးဆက်ပြီးတော့ပြောကြရအောင်အဲ့တော့ဒကာကြီးဒကာမကြီးကြာမှုပိသအပိုင်းကြီးတော့ဦးဇင်းတို့ခတ်တူတူပဲပြောပြီးတော့တကယ်ဒီဦးဇင်းတို့နားလည်နေတဲ့အပိုင်းလေးလူကိုပဲအဓိကအချိန်ပေးပြီးတော့ဟောကြပြောကြားကြရအောင်အဲ့တော့ဘုရားရှင်သာဝတိပြည်မှာသတင်းသုံးခိုက်ပေါ့အဲ့သာဝတိပြည်မှာတဲ့အဒိဏပုဗ္ဗကောနာမဗြဟ္မဏောအဟောတိတဲ့ဧတဝတိပြည်မှာပုံနာကြီးတယောက်ရှိတယ်တဲ့အမိအပြင်တော့အဒိဏပုပ္ပကာလို့အမိရတယ်တဲ့ဘယ်လိုအမိရတော့အဒိဏပုပ္ပကာလို့အမိရပါတယ်ခင်ဗျာအဒိဏပုပ္ပကာလို့အမိရတဲ့ပုံညာကြီးတယောက်ဘာကြောင့်ဒီအမိကိုသူကရတယ်လဲဆိုပြန်တော့လည်းပဲသူ့ဘဝတလျှောက်တစ်ချိန်တစ်ခါမှမပေးလူဘူးတဲ့တစ်ချိန်တစ်ခါမှရင်တကားမှမပေးလှူဘူးပါဘူးခင်ဗျာအဲ့တော့တကကြီးတကမိုက်ကြီးစဉ်းစားတော့ကြည်ပြီးတော့အန်တဝိတိပြေမှဘုရားရှင်လည်းတရင်သုံးနေတယ်အဲ့တော့ဘုရားရှင်တရင်သုံးနေတဲ့တဝိတိပြေဘုရားမှုရှိတဲ့သံဃာတော်တွေနဲ့ဇုံသီးခွင့်ရနေတဲ့ဒီပုံနာကြီးဒါပေမဲ့တစ်ချိန်တကားမှပေးလှူဘူးတော့မရှိဘူးပေးလှူတာမျိုးတော့မရှိဘူးတကယ်စဉ်းစားတော့ကြည်ပြီးတော့ဒါမိမိတို့ပါမိမိတို့စိတ်ထဲတောင်ပုံပေါ်ကြည့်အဲဒီလောက်အဲပုဇော်တရားတွေနဲ့ဝေးနေတဲ့ပုဂ္ဂိုလ်ကဲကောင်းမိအိုင်ပုဂ္ဂိုလ်ဘာဖြစ်တုံးဆိုတဲ့အခါသူ့မှာသားလေးတယောက်ကလည်းရှိတယ်အဲသားလေးတယောက်ရှိတဲ့ခရာသားလေးကိုဒါကလည်းအစဉ်သဏ္ဍာန်ဒီနဲ့စင်မြန်းပေးမယ်စီးတဲ့ဥစ္စာကလည်းချမ်းသာဒါပေမဲ့အဲ့လိုမျိုးအဲလက်ဝဲယတနာတွေစီစဉ်ပေးမယ်ဆိုရင်လည်းပဲစီမံပေးမယ်ဆိုရင်လည်းခုနလှုပ်တတ်တဲ့ပုဂ္ဂိုလ်တွေကိုငှားရမ်းပြီးတော့လှုပ်ရည်အလက္ခစသည်အပြင်ဒီလိုပေးနေရအောင်မင်းဆိုပြီးတော့တကလည်းရှိတယ်ရွှေကိုဘကိုစုံနဲ့ထည့်တောင်းပြီးတော့ဟုတ်လားအဲ့ဒါဖြစ်တယ်လို့လုပ်ပြီးတော့အဲ့ဒါနှစ်တောင်းတစ်ခုစင်မြန်းပေးလိုက်တဲ့အတွက်ကြောင့်အဲ့သူကေသားကိုတော့မထကုံဒလီတွေးဝပညာရိပ်ထားတဲ့သူကေသားကိုတော့မထကုံဒလီလို့အများကသိကြတယ်ဘာဖြစ်လို့ရောလို့မေးတော့စောစောကပြောသလိုပဲတကလည်းအဲဗရိန်သေးဒီထာမကြကြနာနာအပ်ပြီးလက်ရကောင်းကောင်းတကလည်းအဲဒီလူမျိုးနဲ့အဲအပ်ပြီးတော့လှုပ်တာစင်မြန်းထားတာမျိုးမဟုတ်ဘူးဒီသားဖြစ်သူကိုကြည့်လိုက်လို့ရှိရင်ဒါကလည်းအဲ့ဒါသူ့အိမ်ရင်လက်ဖြစ်ပေါ့လေဒါလက်ဝိယရနာပေါ့လက်ဖြစ်လက်ဝိယရနာအဲနှဒောင်းကြီးကိုစင်မြန်းထားလို့သူ့ကိုမတ်ထားအကုန်တလီလို့ခေါ်တယ်လို့ဒီလိုပဲလွယ်လွယ်မှတ်ပေါ့အဲ့တော့အဲ့လိုနဲ့နေလာလိုက်တာတနေ့မှဘာဖြစ်လို့ဆိုတော့အဲ့သားဖြစ်သူမှာအဲ့ဒါယောဂါဆွေးတယ်တဲ့သားဖြစ်သူမှာယောဂါတစ်ခုဖြစ်လာတယ်ပေါ့အံဘာယောဂလဲဆိုတော့ဦးဇင်းတို့ဇာတဲ့အရာပြောရင်တော့အဲဒီဖြော့တော့တဲ့ကိုယောင်ကိုဖြော့တော့တဲ့အသားရည်ရှိတဲ့ယောဂပေါ့နော်အဲခုခေတ်ဆိုရင်တော့ဦးဇင်းတို့သူရနေတဲ့ယောဂလို့ပဲဆိုမလားသူ့မဟုတ်လို့ရှိရင်အဲအတဝါယောဂလို့ပဲပြောမလားအဲသူရနေတယ်ဆိုရင်တော့အာနိမိယလားအာနိမိယနော်အဲယောဂမျိုးပေါ့အဲ့လိုယောဂမျိုးတစ်ခုဆွဲလာတယ်အဲဆွဲငတ်လာတဲ့အခါကျတော့ဘာဖြစ်တုံဆိုတဲ့အခါကျတော့ဒီယောဂကိုခုနချမ်းသာတဲ့ပုံနာကြီးတယောက်ဖြစ်ပြီးမင်းဒီယောဂကိုကိုစေတရာခေါ်ရင်အဖို့အခပေးရမှာဆိုလို့တကားတဲ့စေတရာကြီးတို့ကိုသူကိုယ်တိုင်သွားအဲ့ပုံနာကြီးကကိုယ်တိုင်သွားတယ်တပြစ်သူယောဂကုစားဖို့အတွက်အဲ့ဒါစေတရာကြီးကိုသွားပြီးတော့ဒလိုဒလိုယောဂတွေဖြစ်ရင်ဘယ်စေတွေကိုသုံးရလဲဘယ်လိုသိရသိဘူးတွေကိုဒီခါလေးအဲလောက်ရလဲမေးပြီးတော့လွန်လန်ပြောပေါ်လေးနီးယူလာပြီးအိမ်ကျတော့ကိုဖကိုကူလာဆရာကြီးသွားမေးပြီးတော့ကိုဖကိုကူလာဘာဖြစ်လို့လဲဆိုတော့ပတ်စံကုန်မှာဆိုလို့နော်အဲကိုဖကိုကူတဲ့အခါကျတော့ဘာဖြစ်လာတော့ဆိုတဲ့အခါကျတော့အဲယောဂါကတခါတည်းမတက်တာပဲနဲ့ယောဂါကတပြေးပြေးနဲ့ပြင်းထန်လာတာနောက်ဆုံးတော့အာတေကိစ္စပေါင်းဥပကမိတဲ့တခါတည်းကုမရတဲ့ဖြစ်ကိုရောက်သွားပြီယောဂါလွန်သွားပြီစေကုလို့မရတော့ဘူးဆိုတဲ့အခြေအနေရောက်လာအချင်းနေရောက်လာတဲ့အခါကျတော့ပုံနာကြီးကထပ်ပြီးတော့စဉ်းစားတယ်။စဉ်းကလည်းကုမရတော့တော့ဘူး။အချင်းကြီးကပြောမယ်ဆိုရင်တော့ဒါလက်လျှော့လိုက်ရပြီ။ဒေတော့မယ်ဆိုတဲ့အနေထားပေါ့။လက်လျှော့လိုက်ရပြီဆိုတော့အဲ့ချိန်မှာပုံနာကြီးကတခါစဉ်းစားပြန်နေ။
အကေမြန်သူကသုတိပြတ်ကြွေတည်လုံးသွားခဲ့ရင်အိနိဘဝင်ကြီးတွေကလာပြီးတော့ဒီခါတဲ့သူငယ်ကိုကြည့်ကြအောင်မယ်အဲကြည့်လို့ရင်သူ့မှာပိုင်ဆိုင်ထားတဲ့စီစဉ်ဥစ္စာတွေကိုလည်းအများကိုပြရအောင်မယ်အများကမြင်အောင်မယ်ဒီတော့အိမ်ထဲကိုသမျှမဝင်စေချင်ဘူးအိမ်ထဲကိုသမျှမဝင်စေချင်တော့ဘာလို့တုံးဆိုတော့လွယ်လွယ်ပြောအိမ်ရှိထုတ်ပေါ့လေအဲဒါစင်ဝင်လို့ပြောတာအိမ်မာကြီးကတစက်တည်းဆွဲထုတ်ထားတဲ့အဆောင်ငယ်ပေါ့အဲ့အဆောင်ငယ်လေးမှာထုတ်ပြီးတော့တကယ်လည်းထားအဲ့ဒီမှာတပည့်ဘာဖြစ်တုံးဆိုတော့ဘုရားရှင်ကဒန္ဒီဝတံဘဂဝါဘလဝပိစုဒတမယေမဟာကရုဏာတမပတ္တိတော်ဥဒ္ဒယာပုဗ္ဗဗုဒ္ဓေတုကတာဓိကာရဏံဥဒ္ဒနာကုသလမူလနံဝေနေယဗန္ဓဝါနံဓတနတံဗုဒ္ဓဇဂုဏာလောကံဩလောကင်တော်ဓာတာဒါဇဂဝါလေတုညာနဇာလံညာနဇာလံပတ္ထရီတဲ့သူနေမုန်းတော့တော်တော်လေးလင်းအားကောင်းတဲ့အချိန်ပေါ့တော်တော်လေးလင်းအားကောင်းလာပြီမိုးတော့ရန်တော်တော်လေးလင်းအားကောင်းလာတဲ့အချိန်ရောက်လာတဲ့အခါဘုရားရှင်ကမဟာကရုဏာတမဘက်ကထတော်မူ၏တဲ့ဘယ်ကထတော်မဟာကရုဏာတမဘက်မှထတော်မူပါသည်ခင်ဗျာမဟာကရုဏာတမဘက်ကထတော်မူ၏တဲ့အဲ့တော့ဘုရားရှင်ဒီဒီမဟာကရုဏာတမဘက်ကိုပေါ့အဲ့နန်းတဲ့အချိန်ကုလို့ပေါ့ကုဒါမထကုန်တီအတွက်ဆိုနန်းနဲ့ပေါ့လင်းအားကြီးတဲ့အချိန်မှာဒါမာကရုဏာတမဘက်ကထတာအဲ့လိုမျိုးဘုရားရှင်ကနန်းတဲ့အချိန်မှာတဲ့ဒဂရီတသန်းနဲ့နှစ်သိန်းနဲ့ညာကျန်းအချိန်မှာလည်းဂရီတသန်းနဲ့နှစ်သိန်းတနည်းလျင်မာကရုဏာတမဘက်ပေါင်းဂရီနှစ်သန်းနဲ့၄သိန်းလောက်ဝင်စားတယ်တဲ့ဘုရားရှင်ကမနဲ့တကြိမ်ညတကြိမ်ပေါ့ဒါလိုအမြဲတမ်းဝင်စားတယ်အဲ့ဝင်သားတော့ဒီနေ့လည်းပဲအဲ့လိုပဲအဲ့ဒါနန္ဒမောတော့တော်တော်လင်းအားကြီးတဲ့အခါမာကရုဏာတမဘက်ဝင်စားပြီးတော့အဲ့မာကရုဏာတမဘက်ကထတဲ့အချိန်ထလည်းပြီးလည်းပြီးတော့ဘာဖြစ်တော့ဆိုတော့တပ္ပပုပ္ပဗုဒ္ဓေတုရှိရှိဖျားရှင်တို့တန်တန်၌ဖျားရှင်တို့အထံ၌ကတာရိဂါရဏံပြုရပြီးတော့ကောင်းမှုကုသိုလ်ဆိုအပ်သောဥဒ္ဒနာကုသလမူလနံများမြတ်သောကုသိုလ်မူလရှိကုန်တော်တဲ့အဲ့တကားလည်းလမ်းပြီးတော့အရာတတော်ဝါတွေကိုပေါ့ရှေ့ရှေ့ဘုရားရှင်ရဲ့တန်တန်မှာကောင်းမှုကုသိုလ်တွေပြုခဲ့တဲ့ပုဂ္ဂိုလ်တွေအဲရှိလီမလားဆိုပြီးတော့ဒီလိုမျိုးပေါ့အဲ့ဒါလောကကြီးကိုလှမ်းပြီးတော့ကြည်တာအဲ့လိုလောကကြီးကိုလှမ်းပြီးတော့ကြည်လိုက်တဲ့အခါတဘပုဗ္ဗဗုဒ္ဓေတုရှေ့ဘုရားရှင်တို့ထမ်း၌ကတာရိကာရဏံပြုအပ်ပြီးတော့အလွန်အကဲပြုအပ်တော့ကောင်းမှုရှိတော့ဩဒါနကုသလမူလနံများသောကုသိုလ်အခြေခံရှိကြကုန်သောဝေနေယဗန္ဓဝါနံတစ္ဆာလေးပါးကိုသိထိုက်သောတတဝဟုသောဆွေမျိုးဆွေတော်မျိုးတော်တို့ကိုဝါကျွတ်ထိုက်သောတတဝဟုသောဆွေတော်မျိုးတော်တို့ကိုဒသနတံကြည်တော်မူခြင်းအကျိုးငါဗုဒ္ဓဇဂုဏာဖျားရှင်တို့ဤမျက်စိတော်ဖြင့်လောကံတတလောကကိုအလောကင်တော်ကြည်တော်မူလည်းရဲ့ဒန္တာတန္တဇဂဝါလီသူတတောင်းတော်ဇဂဝလာတို့၌ဉာဏဇန္လာဉဏ်တိဟုသောကုံရက်ကိုဝါအာနယနုတယဉဏ်အိန္ဒြိယပရောပရိယတ္တိဉဏ်တိဟုသောကုံရက်ကိုဗဒ္ဓတိကောင်းစွာဖြန့်အပ်တော်မူခဲ့ပြီတတိသာဓုသာဓုသာဓုပါခရာအဲ့တော့ဒီဟာကဘာပြောတုံဆိုတော့ဘုရားရှင်ကမာကရုဏာတမဘက်ကထတယ်မာကရုဏာတမဘက်ကထပြီးတဲ့အခါကျတော့တခါလေရှေ့ဘုရားရှင်တို့ကဓမ္မောင်းမကောင်းမှုကုသိုလ်တွေအကြောင်းများစွာရှိခဲ့တယ်ဝိနေယဗန္ဓဝါနံတဲ့တစ္ဆာလေးပါးကိုတိထိုက်တဲ့တတ္တဝါတိဟုသောဆွေတော်မျိုးတော်တွေတနည်းအားဖြင့်ကျွတ်တိုက်တဲ့တတ္တဝါဟုသောဆွေတော်မျိုးတော်တွေရှေ့ရှေ့ဘုရားရှင်ဓမ္မောင်းကကောင်းမှုကုသိုလ်ပြုတယ်အဲ့ဗန္ဓဝါဆိုတာအာကျွတ်ထိုက်တဲ့ဝိနေယကျွတ်ထိုက်တဲ့ဗန္ဓဝါဆိုတဲ့ဇွေတော်မျိုးတော်တွေကိုကြည့်မယ်ဆိုပြီးတော့မလုပ်လိုက်တုံးဆိုတော့ဗုဒ္ဓဇဂုဏာဖျားရှင်တို့ဤမျက်စိတော်ဖြင့်အဲ့ဖျားရှင်တို့ဤမျက်စိတော်ဖြင့်ဆိုတော့ဘာပြောတာတုံးလို့မေးတော့ဗုဒ္ဓဇဂုဏာအင်းကြီးဤအသာဒနံဗုဒ္ဓနံယေဝဇဂုတတနံဒီဗုဒ္ဓဇဂုအဲ့ဗုဒ္ဓဇဂုဆိုတာအခြားအခြားပုဂ္ဂိုလ်တွေနဲ့မဆက်ဆံဘူးတဲ့ဘုရားရှင်တို့အဲ့အရာဘုရားရှင်တို့နဲ့တောင်သက်ဆိုင်တဲ့ဒါ
ဒီမျက်စိပေါ့တဏှာပြီးညံတော်ဖြစ်တဲ့အတွက်ကြောင့်ဒါကိုဗုဒ္ဓဆက်ကုလို့ခေါ်တယ်။သူ့အရာဘာကိုရလဲဆိုတော့အာတယနုတယညာနဲ့အိန္ဒိယပရောပရိယအိန္ဒိယပရောပရိယတညာနေစားတဲ့အာတယနုတယညာအိန္ဒိယပရောပရိယတညာဆိုတဲ့ဒီညာနှစ်မျိုးကိုရတယ်ပေါ့။အဲ့တော့အဲ့ညာနှစ်မျိုးနဲ့ဒါဗုဒ္ဓဆက်ကုဆိုတာကိုနားလည်ရတယ်။အာတယနုတယညာတတော်ရီရဲ့အလိုအိဇာတရနဲ့အိန္ဒြေအနုအယင်ကိုတည်တဲ့ဉာဏ်ပေါ့အဲ့ဒါကိုဗုဒ္ဓဇကုလို့ခေါ်တာအဲ့ဗုဒ္ဓဇကုเนี่ยကလောကစัจ java လာတိုက်တဲ့တောင်းကိုလှမ်းပြီးတော့ဉာဏ်နဲ့ဖြန့်ပြီးတော့ကြည်တယ်တဲ့အဲ့လိုကြည်နေတဲ့အခါမှာဗာပြစ်လိုက်တုံးဆိုတဲ့အခါကျတော့အဲ့ဒီမှာသွားပြီးတော့ဘုရားရှင်ကခုနမာကရုဏာသမဘက်ကထပြီးတော့ခုကြည်လိုက်တဲ့အခါဘသူကိုသွားပြီးတော့တွေ့တုံဆိုတော့ခုနမထကုံတလီရဲ့အဖြစ်ကနအဒိနကအဒိနပုပ္ပကအမိရတဲ့ပုံနာကြီးဒါမထဂုံဒလိရဲ့အဖြစ်ကိုညံထဲမှာသွားပြီးတော့ထင်းနေမထဂုံဒလိအဲ့ဒီအိမ်ရှိဇင်ဝင်လေးမှာတကားတဲ့ပက်လက်ကလေးချထားလိုက်တာအဲ့ဒီအတိုင်းလေးလာပြီးတော့ညံထဲမှာထင်းနေတဲ့အဲ့ညံထဲမှာထင်းတဲ့အခါကျတော့ဘုရားရှင်ကဆက်ပြီးတော့စင်ကျင်နေအဲ့ညံထဲတော့ထင်းလာတဲ့အခါကျတော့အယံမနောမယိစိတ်တံပတ္တာဒိတဝါကာလံကတဝါအထိနုခောမရှံဣဒ္ဓဂတာပစ္စည်းနာအထောတိဥပဒါရင်တော်တဲ့ဘုရားရှင်ကအဲ့ဒီမှာခုနမထကုံတလီလေးတကားလေးအဲ့ဒီကုပ္ပိကလေးပေါ်မှာတကားတဲ့ဒီအတိုင်းလေးဟာလည်းပက်လက်ကလေးတကားလေးတေတော့မဲ့စေစေတေတော့မဲ့လူလူပေါ်တကားလေးအဲ့ဒါပက်လက်ကလေးချထားတာကိုညံထဲမှာလာထိုင်တဲ့အခါဆက်ပြီးတော့စဉ်းစားတယ်ငါခေ၍ဒီအယတ်ဒေတာကိုသွားရင်အကျိုးရှိပါသလားအကျိုးမရှိဘူးလားဆိုပြီးဒီလိုဆက်ပြီးတော့ဆင်ញင်တယ်တဲ့အဲလိုဆင်ញင်လိုက်တဲ့အခါမှာဘာသောတွေ့တော့ဆိုတော့အယံမနောမယိစိတ်တံပသာတ္တဝါကာလံကတဝါဒါဝရိန္ဒဒေဝလောကိဒိန္ဒယောဇနိကိကနကဝိမာနိနိဗ္ဗတိတ္တိဣဇရာသဟတပရိဝါသောဘဝိတ္တိဆိုပြီးတော့ဒါလေးသွားတွေ့တယ်ဘာပြောတာတော့ဆိုတော့ဒီမရဂုံလေးအမိရတဲ့ဒီသူငယ်လေးဟာတဲ့ငါဘုရားရှင်သွားလိုက်လို့ရှင်ငါဘုရားရှင်အပေါ်မှာသူ့ရဲ့စိတ်ကလေးကကြည်လင်းလာလိမ့်မယ်တဲ့ဘာဖြစ်လာလိမ့်မယ်ဘုရားရှင်ရဲ့အပေါ်မှာမထဂုံလေးစိတ်ကကြည်လင်းလာမည်ဟုဆင်ခြင်မိပါသည်ဗျာစေတံစေတံပန္တာတ္တဝါကြည်လင်သည်ဖြစ်၍စိတ်ကလေးကကြည်လင်းလာမယ်ဘုရားရှင်ကိုဖူးတွေ့လိုက်ရတဲ့အခါကြည်လင်းပြီးတော့ဘာဖြစ်တော့ကာလံကတ္တဝါအဲ့ကြည်လင်းတဲ့စိတ်ထားနဲ့သုတိပြတ်ကြီးဒေလွန်သွားမယ်တဲ့အဲ့တော့တခါကြီးတခါမကြီးစဉ်းစားကြည့်တော့ဒါကြောင့်မလို့ဒီစိတ်နေစိတ်ထားလေးကိုကြည့်ခေါနာဘုရားရှင်ကိုဖူးတွေ့လိုက်ရင်ဒီမတ္တကုံတလီဆိုတဲ့အမျိုးကောင်းသားလေးကစိတ်ထဲမှာကြည်လင်သွားမယ်ဒါဆိုလို့ရှိရင်တစ်ဖက်ကပြန်ကြည့်စိတ်ထဲမှာမကြည်လင်ဘူးစိတ်ထဲမှာဘာမှဖြစ်ဘူးတဲ့စိတ်ထဲမှာမကြည်လင်ဖြစ်နေပါလေဗျာမကြည်လင်မှုဆိုရင်တခါကြီးတခါမကြီးစဉ်းစားကြည့်ဒါစန့်ခြင်းပဲဖြစ်ပြီအခုကြည်လင်တဲ့စိတ်ထားမတ္တကုံတလီမှာတော့ဖြစ်ပြီအဲ့ဂျီလင်းနဲ့စိတ်ဓာတ်ဖြစ်တဲ့အတွက်ကြောင့်ねအဲ့ဂျီလင်းနဲ့စိတ်ဓာတ်လေးเนี่ยကာလံကတဝါတည်ခြင်းကိုပြုတယ်ဆိုတော့တည်ပြီးတယ်နောက်ပေါ့ဒါဝရိန္ဒာဒေဝလောကေဒါဝရိန္ဒာနတ်ပြည်၌ဒိန္ဒာယောသနိယံယူသနာ30အကျဲရှင်သောကနကဝိမာန်၏ရွှေပြင်ပြီးတော့ဗိမ္မာန်၌နိဗ္ဗာန်တတိဖြစ်ရလက်တံတခါလေဘုရားရှင်ပေါ်မှာဂျီလင်းနဲ့စိတ်ဓာတ်လေးဖြစ်ပြီးတော့သုတိပြတ်ကြီးတည်လွန်သွားတဲ့ဂျီလွန်သွားခဲ့မယ်ဆိုရင်ဒီမထကုန်းတလီဟာဒါဝရိန္ဒာနတ်ပြည်မှာယူသနာ30လောက်ကြီးမာတဲ့ရွှေပိမှန်ကြီးမှာဖြစ်ရလိမ့်မယ်ပြီးပြီးတော့ဣဇရာသဟတာပရိဝါရောနတ်သမီးပေါင်းကတထောင်ချမ်းရမ်းလျက်ဖြစ်လိမ့်မယ်တဲ့နတ်သမီးပေါင်းကဘယ်လောက်တဲ့နတ်သမီးပေါင်းတထောင်ပါဗျာနတ်သမီးပေါင်းကလည်းတထောင်ချမ်းရမ်းပြီးတော့ဖြစ်လိမ့်မယ်ဒါရင်မကအောင်ဆက်ပြီးတော့ဗျာရှင်ကဇင်ရှင်တဲ့ကပြမနောမိတန်းစားပေတော်ရောတင်တော်အာလာဟနေဝိစရိတတိပုံနာကြီးကလည်းအဲ့ဒီသူ့ငယ်သားဖြစ်တဲ့မတ္တဂုံဒလီသေးပြီဆိုတော့မှတကားတဲ့အာလာမိသိင်းဂျိုပြီးတော့တုတ်တံမှာငိုပြီးတော့နေလိုက်မယ်ဒါကိုလည်းဘုရားရှင်ကသွားတွေ့တယ်နောက်တခါဆက်ပြီးတော့ဘုရားရှင်ကစင်ကြီးငါဒေဝဘုဒ္ဓောအဲ့ဒီခုနမတ္တဂုံဒလီအဖြစ်ကနေနတ်သားဖြစ်သွားတယ်အဲ့ဒီမတ္တဂုံဒလီဆိုတဲ့နတ်သားကအဲ့လူပြေကိုဆင်းပြီးတော့သူ့အဖေတုတ်တံမှာတခါနေအရာငိုကြီးပြီးတော့ပူဆွေးတော့ကရောက်နေတယ်အဖေပုံနာအဒိန်အဒိန်နာအဒိန်နာပုပ္ပကအမိရတယ်ဒီပုံနာကြီးပေါ့တခါမှမပေးလူမှုတယ်ပုံနာကြီးကိုလည်းပဲတရားဒေသနာတွေဟောပြီးတော့
ချွေချွတ်လိမ့်မယ်နောက်တကတတ္တဝါများလဲဒီဒေသနာတော်ကိုနာပြီးတော့အဲ့ဒါသရူရာတိတိပါဏသဒ္ဒနံဓမ္မဗိသမယောဘဝိတ္တိဒီကာရလေးကိုဘုရားရှင်ကဟောကြားခဲ့လို့ရှိလို့ရှိရင်တဲ့ကာရဒေသနာတော်ရဲ့အဆုံးမှာသရူရာတိတိပါဏသဒ္ဒနံနဲ့7,000 4,000ဂုံသောတတ္တဝါတို့သည်ဓမ္မဝိသမယောတိဇာလေးပါးကိုသိဖို့ရန်ဘဝိတ္တိဖြစ်လာလိမ့်မယ်တတ္တဝါအများပေါ်အိမတန်အကျိုးရှိလိမ့်မယ်လို့ဒီလိုစင်ញင်ရတဲ့အတွက်ကြောင့်ဘုရားရှင်ကတူတူပြောအဲ့ဒါအဲ့ဒီတာဝတိပြည်ကိုအဲ့ဒါမထကုန်းတလီရှိရာအရာကိုကြွဖို့ဆိုပြီးတော့ဘုရားရှင်ကအဲ့ဒါအဲစင်ញင်ဆုံးဖြတ်ပြီးတော့နောက်ပိုင်းယဟန်ပရိသတ်များစွာနဲ့အဲ့ဒီမထကုန်းတလီရှိရာအဲ့ဒီမြို့တွင်းတွေကိုစွန့်ခံကြွသွားတယ်တာဝတိပြည်တွေကိုဘယ်ကိုတဲ့တော့သာဝတိပြည်ိုပါဗျာအဲသာဝတိပြည်တဲ့ကိုစွန့်ခံပေါ့မဟာဘိက္ခုတန်ကပရိဟုတော်ယန္တန်ကအများကြီးချံယံပြီးတော့သာဝတိပြည်တဲ့ကိုစွန့်ခံကြွတယ်စွန့်ခံကြွလိုက်တဲ့အချိန်အဲ့ဒီမထကုံလီတို့အင်ရှစ်ကိုရောက်ပြီဆိုတဲ့အခါခုနမထကုံလီကဘာဖြစ်နေတော့ဆိုတော့တစ်ဖက်ကိုစွန့်ပြီးတော့အိတ်နေတစ်ဖက်ကိုစွန့်ပြီးတော့အိတ်နေတာလမ်းဘက်ကိုလှည့်ပြီးတော့အိတ်တာမဟုတ်တဲ့အခါကျတော့လှောင်းနေတာပေါ့လှောင်းနေတဲ့အခါကျတော့ဘုရားရှင်ကြွလာတာကိုမသိဖြစ်နေတယ်မသိဖြစ်တော့ဘုရားရှင်ကအဲ့မှာသဒ္ဓါအတ္တနောအပတိနာဘောင်းညတဝဧကံရတမေဝိသေစီတိတဲ့တခါလေရောင်ကြီးတော်တဘာလွတ်လိုက်တယ်အဲ့ရောင်ကြီးတော်တဘာကလွတ်လိုက်တဲ့အခါကျတော့ခုနမထကုံတလိဆိုတဲ့ဒီအမျိုးကောင်းသားလေးကဘုရားရှင်ရဲ့ရောင်ကြီးတော်ကိုတစ်ဖက်ကိုစောင်းပြီးတော့အိတ်နေနေမြင်လိုက်ရတဲ့အခါဘာယောင်လဲဟဲ့ဆိုပြီးတော့တစ်ဖက်ကိုပြန်ပြီးတော့လှည့်လာခန္ဓာကိုယ်ကတော့အင်မတန်ပင်ပန်းနေတာခုနသုတိသုတိပြည့်ကြီးတေလွန်ဂါနီဆဲဆဲပဲတိတ်ပြီးတော့အဲတခါလေခန္ဓာကိုယ်ကလုံရှားနိုင်တဲ့သဘောမျိုးသို့တော်လည်းပဲရောင်ကြီးတော်ကိုထူးထူးခြားခြားတွေ့ရတော့ဘာလဲမသိဘူးဆိုတစ်ဖက်ကိုပြန်ပြီးတော့လမ်းဘက်ကိုစောင်းလှည့်လိုက်တယ်လမ်းဘက်ကိုလည်းစောင်းလဲလှည့်လိုက်တဲ့အခါမှာအဲ့ဒီမှာဘာဖြစ်တော့ဘုရားရှင်ကိုဖူးတွေ့ရပြီဘာဖြစ်တယ်တော့ဘုရားရှင်ကိုဖူးတွေ့လိုက်ရပါတယ်ဘုရားဘုရားရှင်ကိုဖူးတွေ့ရတဲ့အခါကျတော့ဘာဖြစ်လို့စိတ်ထဲမှာပတ္တနာမနောတဲ့ကြည်လင်တဲ့စိတ်ကလေးဖြစ်သွားတယ်။ဘာဖြစ်တော့ကြည်လင်သောစိတ်ဖြစ်သွားပါတယ်ဗျာ။အေးမနာမေဝပတ္တာတိတိစိတ်ကကြည်လင်သွားပြီ။စိတ်ထဲမှာတက္ကရေဘုရားမှုရှိတဲ့သံဃာတော်တွေအဲ့ထဲမှာမှာဘုရားရှင်ကအဲ့ဒါရူပကာယတော်တိဟုသောဘဂဝါဂုံတော်ထဲမှာပါတဲ့ပမ်းမင်းအနေကြက်ဒီမင်္ဂလာစုဝေးကားဖြင့်လွန်စွာတင့်တယ်တပ်ပဲတော်မူသောတိတိဘုံတော်ဆိုတဲ့အဲ့ဒီဘုရားရှင်ကတခါတဲ့တိတိဘုံတော်နဲ့တကဝရူပကာရတော်ကြီးကိုဖူးတွေ့ရကိလေသာတွေကင်းစင်ပြီးတော့တခါတဲ့စင်ကျင်းနေတဲ့ဘုရားရှင်ကိုဖူးတွေ့ရတဲ့အခါစိတ်ထဲမှာကြည်လင်သွားတယ်အဲ့လိုစိတ်ထဲမှာကြည်လင်ပြီးတော့ကြည်လင်တဲ့စိတ်ဓာတ်လေးနဲ့တကဝတခါတဲ့ဘုရားရှင်ကိုဖူးမြော်နေခိုက်ဘုရားရှင်ကလည်းစင်ကျင်းတဲ့ဒီလောက်အလံဣဒ္ဓကေနစိတ်တာပတ္တရိနာဣမတ္တာအရာအလံနဲ့ဒီပုဂ္ဂိုလ်အတွက်တော့ဒီမတ္တကုံလီအတွက်တော့ဒီလောက်ကလေးစိတ်ကလေးကြည်လင်သွားလို့ရှိရင်လုံလောက်ပြီဆိုပြီးတော့ဘုရားရှင်ကလည်းအဲ့ဒီရက်ကနေဖဲ့သွားတယ်ဘုရားရှင်ကလည်းဆက်ပြီးတော့ဒါကလည်းစွန့်ခံကြွကြွတဲ့အခါမှာကောဏမတ္တကုံလီကလည်းမလုံတုံဆိုတော့အဲ့ဒီဘုရားရှင်ကိုမျက်စိတဆုံးပေါ့လေဒါကလည်းစိတ်ထဲမှာကြည်လင်တဲ့စိတ်ဓာတ်လေးနဲ့ဘုရားရှင်ကိုဖူးနေတာမျက်စိတစုံမျက်စိအောက်ကခါလေးစုံသွားတဲ့အထိဘုရားမှုဘုရားမှုရှိတဲ့တန်ဃာတော်တွေကိုဖူးမြော်နေတာပဲအတုသဖြင့်ဘုရားရှင်ကိုဖူးမြော်နေတာအဲ့လိုဖူးမြော်နေတဲ့ကာလံကတ္တဝါတည်ခြင်းသူရောက်တယ်တဲ့အဲ့လိုအချိန်လေးမှာပဲဘာဖြစ်သွားတော့သုတိပြည့်ကျွေတည်လွန်သွားပြီဘာဖြစ်သွားပြီတော့အချိန်မှာပဲသုတိပြည့်ကျွေတည်လွန်သွားပါပြီခင်ဗျာအဲ့လိုသုတိပြည့်ကျွေတည်လွန်သွားတဲ့အခါကျတော့ဘာဖြစ်လာတော့ဆိုတော့သုတ္တပဗုဒ္ဓဝိယဒေဝလောကေဒိန္နာယောတနိကေကနကဝိမာနေနိဗ္ဗတိသုတ္တဘဗုဒ္ဓဝိယဧသောယောက်ျားနိုးသောလာသို့ဒေဝလောကေနပြေနာတိယောဇနတိယောဇနိကေယုဇနာ30ပမာဏရှိသောကနကဝိမာနေရွှေပိတ်မှန်၌နိဗ္ဗတိဖြစ်ရလေပြီတဲ့တခါလေချက်ချင်းမဲ့တခါကြီးဒကမာကြီးဒီအိပ်ပျော်သွားတဲ့ယောက်ျားတယောက်အိယာကနိုးလာသည့်အလားပဲတဲ့အလားတောင်ရင်သာနတ်ပြည်မှာသွားပြီးတော့အလားရွှေဘိမ့်ဗံနဲ့နတ်သားဖြစ်တယ်တဲ့ရွှေဘိမ့်ဗံနဲ့ဘာဖြစ်တော့တောင်ရင်သာနတ်ပြည်မှာရွှေဘိမ့်ဗံနဲ့နတ်သားသွားဖြစ်ပါတယ်ခင်ဗျာအာရွှေဘိမ့်ဗံနဲ့နတ်သားသွားဖြစ်တယ်ကဲတို့တို့ပြောမော်လေးအဲ့တော့တကားလေမထကုံဏလီတဖြစ်လူကတော့မထကုံဏလီသရိုးသားကတော့တည်လွန်သွားပြီ
တဖက်မှာတော့နတ်ပြည်မှာတာဝရိနာနတ်ပြည်မှာနတ်သားတော်ဖြစ်နေပြီ။အော်ဒီကတော့ခုနဖခင်လို့တဲ့ခုနအဒိဏပုပ္ပကပုံနာကြီးကတော့သားရဲ့တကားရဲ့ဇာပနာကိစ္စတွေပြုလို့ပြီးတော့တကားရဲ့အဲ့ဒါတုတ်တန်သွားပြီးတော့မိသိညူပြီးတဲ့အခါအဲ့မှာပဲတကားရဲ့ငုံငူကြီးနဲ့ဒီလိုနေတာ။အဲ့တော့တရားတော်ဥစဉ်တို့အချိန်လေးပြည့်တော့ခတ်တူတူနဲ့ကြော်ပြောကြရအောင်။အဲ့တော့အဲ့လိုပုံနာကြီးကလည်းငိုနေတဲ့အချိန်တဖက်ကမထကုံတလီကလည်းဒီတဲ့မှာတော့ဇာတဲ့အရာပြောရင်တော့တင်းညူတဲ့နေလည်းဖြစ်ခြင်းဖြစ်မယ်သို့မဟုတ်တင်းညူပြီးတဲ့နောက်အတကားတဲ့ဦးစင်းတို့ဒီတရက်၂ရက်၃ရက်၄၅၆ရက်၇ရက်ဆိုတဲ့ဒီအတွင်းလည်းဖြစ်နိုင်တယ်ပေါ့ဇာတဲ့မှာတိတိကျကျတော့မပါတော့ရေပုံရကြည့်ရတာတော့သူ့မိတင်းညူတဲ့နေရလို့တော့တိတိကျကျပြောလို့မရဘူးနေ့တင်နဲ့အမြသူကသွန်ပြီးတော့အဲ့ဒါတုတ်တံမှာငုံနေတဲ့သဘောရှိတယ်ငိုကြွေးနေတဲ့သဘောရှိတယ်အဲ့တော့အဲ့လိုဖြစ်နေတဲ့အချိန်မှာပဲအဲဒါကလည်းပုံနာကြီးကငုံနေတဲ့အချိန်မှာဒါဂုံနလီတဖြစ်အဲ့ဒီနတ်သားကလည်းပဲအဲ့ဒီတုတ်တန်ငယ်တဏီယာသွမ်းပြီးတော့ဒါကလည်းလက်ကိုမြှောက်ပြီးတော့အဲ့ဒါငိုတော့တာပဲပုံနာကြီးကလည်းဒီဘက်ကငုံနေဟိုဘက်ကလည်းဒါကလည်းနတ်သားကငိုနတ်သားကငိုတဲ့ကနတ်သားကတော့ကနမတ္တဂုံနလီအသွင်နဲ့ပေါ့လေသူကလည်းငိုတာလက်ကိုမြှောက်ပြီးငိုတော့ပုံနာကြီးကဒါကလည်းအမလို့မြန်တယ်ဟာငါကငါသားတေးလို့ငိုတာဘယ်သူကလာပြီးတော့ဒီတုတ်တန်နဲ့တော်ကြီးမြန်မဲတဲ့မှာလာပြီးငိုနေတယ်လဲပေါ့ဒီလိုပြောတာပြောတဲ့အခါကျတော့မဟိုကလည်းပြန်ပြောတယ်သူငိုရတဲ့အကြောင်းအဲသူကတော့ငိုရတဲ့အကြောင်းကတော့ဒီညမှာရှေးမှာစုလို့တကယ်လည်းချွေလဲပြီးကြီးလိုချင်လို့ပေါ့နော်သူမှာတကယ်လည်းလဲတော့ရှိတယ်ဒါပေမဲ့ဘီးမရှိလို့ဘီးလိုချင်တယ်ချွေနေပြီးတာစသည်အပြင်ပြောတော့ဟိုကလည်းစိတ်တူလို့လဲဆိုအဲအဲ့ဒါဆိုလဲပေးမယ်ကွာဆိုပြီးတော့အဲသူကပြောလိုက်တော့မဟုတ်ဘူးသူကဒါပေမဲ့တကယ်ထပ်ပြီးတော့ပြောတယ်အဲမဟုတ်သေးဘူးသူကတကယ်လည်းအဲ့လဲပြီးကလည်းဘယ်လိုလဲဆိုတော့အဲနေနဲ့လာကိုတခါလဲဘီးလုတ်ပြီးတော့တက်ကျင်နေဆိုတော့ကြတော့မှပုံနာကြီးကတခါလဲဒေါသထွက်ပြီးတော့အမေမဖြစ်နိုင်တာကိုမင်းပြောရသလားဘောမဖြစ်နိုင်တာပြောရသလားဆိုတော့မှအဲ့မှာဟိုကနနတ်သားကပြန်ပြီးဒီပုံနာကြီးကိုချွေချွချင်တော့အဲမဖြစ်နိုင်တာမဟုတ်ဘူးနေနဲ့လာကမှတကယ်အစီတရားသူ့လမ်းကြောင်းနဲ့သူရှိနေသေးတယ်အဲ့တော့ဒီစားလေးတွေကိုဦးစင်းတို့ကကြည့်ရတဲ့အခါကြတော့လေတခါကြီးတခါမိုက်တဲ့ယနေ့မြန်မောက်ခဲ့ကနကကမ္ဘာလောကကြီးကအဲကနဟိုဒီစကြဝဠာမှာပေါ့နော်နေတို့လာတို့ဆိုတာသူ့လမ်းကြောင်းနဲ့သူသွားနေတယ်ဆိုတာဟိုစင်းတို့တချို့ချို့နေရာမှာတော့ရှိပါတယ်ဒါပေမဲ့နေနတ်သားလက်နတ်သားအနေနဲ့ဟောထားတာတွေရှိပါတယ်ဒါကတော့ဦးစင်းထင်ပါတယ်ဒေသနာတော်အရာတင်စားပြီးတော့ဟောထားတာဒါပေမဲ့အခုဒီနေရာမှာဆိုလို့ရှိရင်တော့ဒီဒေသနာတော်မှာဆိုလို့ရှိရင်ကျတော့သူကဘာဆိုဒီသူ့လမ်းကြောင်းနဲ့သူသွားနေတာလို့ဒီလိုပြောတယ်ဂမနာဂမနံဘိဒိဋ္ဌတိတဲ့ဒီလာတွေနေတို့ဆိုတာသူသွားလမ်းကြောင်းအထင်ရှားရှိပြီးသားကြီးတဲ့အဲ့တော့အရှိတရားကိုငါလိုချင်လို့တောင်းတရဲ့အတွက်ကြောင့်ငါဟာမလုံဘူးတဲ့မင်းကမရှိတော့တဲ့သေးသွားတဲ့ပုံကိုမင်းပြန်ပြီးတော့လိုချင်နေလို့ငိုးနေတာမင်းဟာသာလေအလားလမ်းကြောင်းမမှန်ဘူးငါကမှန်တယ်လို့ဒီလိုပြောတာအဲ့တော့ပြောရင်ねဒီဒေသနာမှာဆိုလို့ရှိရင်ဖယားရှင်ရဲ့ဒေသနာတော်တွေမှာပါပြီးသားအနေလမ်းကြောင်းနေရာနဲ့နေသူ့လမ်းကြောင်းနဲ့သူသွားတယ်လားလဲသူ့လမ်းကြောင်းနဲ့သူသွားတယ်ဆိုတာဒါတွေရှိပြီးသားသို့သောဒေသနာတော်တွေကတချို့တချို့နေရာမှာတင်စားပြီးတော့ဟောထားတာတွေရှိတော့တခါလေတချို့နေရာတွေမှာသိပ္ပံပညာနဲ့အဲတခါလေဆက်ဆက်ဖို့ရန်ခက်တယ်လို့ဖြစ်နေတာအခုဒီဒေသနာတော်တွေကိုဦးစင်းတို့ပြန်ပြီးတော့ဖတ်မိတဲ့အခါမှာသွားပြီးတော့စဉ်းစားမိတယ်။ဩဘုရားရှင်ရဲ့ဒေသနာတော်တွေဟာယနေ့မျက်မှောက်ကသိပ္ပံပညာကတွေ့နေတာတွေဟာဘာမှဟိုပြောမှလောက်စရာမရှိဘူး။ဘုရားရှင်ကဟုတ်ဥစိုးကြီးတွေကဟောခဲ့ပြီးသားပဲ။ဘုရားဒေသနာတော်တွေမှာရှိပြီးသားပဲ။နေသွားကြ၊နေသွားတဲ့နေလန်းကြောင်း၊လာသွားတဲ့လန်းလန်းကြောင်းဆိုတာအထင်ရှားရှိတယ်တဲ့။ဒီမှာဟောမထားဘူးလား။ဟောထားပါလေဗျာ။အဲ့တော့ဒီကကြီးဒီမှာဒီကဗဆရာများနေမှာဦးဇင်းတို့ကဘုရားရှင်ကတော့ငကိုလေးကလည်းဦးဇင်းတို့ကဒါဆရာတတ်တာတွေကမနှုတ်တာနဲ့ပို့ပြီးတော့ဦးဇင်းတို့ကဒါကလည်းအကြီးညိုစရာမကောင်းဘူးလားပို့ပြီးကြီးညိုစရာကောင်းလာပါလေဗျာငါတို့စီကကိုးကွယ်ထားတဲ့ငါတို့ဤဘုရားတမ္မာတမ္ဗုဒ္ဓဘုရားရှင်ဒီယနေ့လူသားတွေစူးစမ်းရှာဖွေနေတဲ့သိပ္ပံပညာရက်တွေနဲ့ရှာဖွေစူးစမ်းမိမြဘလောက်ပဲရှာဖွေစူးစမ်းခဲ့စူးစမ်းခဲ့ယနေ့မှတွေ့တယ်ဆိုတဲ့ပညာရက်တွေဒီဟိုနေပေါင်း2500ကျော်ကတွေ့ခဲ့တဲ့ဘုရားရှင်ရဲ့တည်ပြီးသားပညာရည်ဒေတာတဲ့ကဒစိတ်ဒေတာလားဖြစ်တယ်လို့ဒီလိုကောက်ချက်ချလို့မရဘူးလားကောက်ချက်ချလို့ရပါတယ်ဗျာရကောင်းပြီပေါ့အဲ့လိုနဲ့တူတူပြောပေါ့လေနောက်ဆုံးတော့ပုံနာကြီးကတကားလေးအဲ့ဒါအဲဟာမင်းကမဟုတ်တာကိုပြောတယ်ဆိုတော့မဟုတ်ဘူးသင်ကလည်းမဟုတ်တာကိုပြောဆိုပုံနာကြီးကနည်းနည်းအငူတိတ်သွားတယ်အေးမင်းပြောတော့မှန်တယ်လို့လို့ပဲဟုတ်လားမင်းကနေနဲ့လာလိုချင်တယ်ဆိုတော့ကအရှိတရားကိုလိုချင်တာအခုသူကဗါတဲ့တုံးတည်သွားတဲ့အသားကိုပြန်ပြီးတော့တန်းတားငုံနေတယ်ဆိုတော့မင်းကတော့မှန်တယ်လို့လို့ပဲမင်းကဟုတ်တယ်တင်နေဒီလိုမျိုးစိတ်ကနည်းနည်းလေးသူကတော့ကနည်းနည်းငြိမ့်သွားတယ်ဗာဖြစ်သွားတော့တော့ကငြိမ့်လာပါတယ်ခင်ဗျာတော့ကကနည်းနည်းငြိမ့်သွားဟုတ်တယ်လို့ပဲသူကခုနကတော့တော့ကမိတီလောင်းပြီးတော့တားတယ်လို့ငုံနေရင်ရနေပြီးတော့ဒီကောင်ပြောတာဟုတ်တယ်လို့လို့ပေါ့နော်ဒီလိုတွေးလာတယ်တွေးလာတဲ့အချိန်ကျတော့သူကတခါထပ်ပြီးတော့နောက်ဆုံးပြောပေါ်လေသူဟာအဲနတ်သားဖြစ်တဲ့အကြောင်းပြောတယ်ပြောတဲ့အခါအမေနတ်သားဖြစ်တယ်ဆိုတော့ဘယ်လိုကြောင့်ဖြစ်တယ်လို့ဆိုတော့
အဲမင်းဘလူလဲဆိုတော့အနတ္တပေါ့မင်းဘယ်ကအနတ္တဆိုတော့တင်းကဲဒါပဲတင်းငယ်တာတေးသွားတယ်မထကုံဒီပဲဆိုတော့အမေဘာမှဖြစ်နတ်ပြည်မှာဖြစ်တယ်နတ်ပြည်မှာဖြစ်တယ်ဆိုတော့ဟာဘယ်ကုစုမှလည်းမရှိပဲဘာမှလည်းမပြူဘူးပဲနဲ့မင်းဘလူလို့နတ်ပြည်မှာဖြစ်တယ်လေပေါ့မင်းဘလူလို့နတ်ပြည်မှာဖြစ်တယ်လေလို့ဒါလိုပြောတဲ့အခါကျတော့မကောနာမထကုံဒီကပြန်ပြီးတော့ပြောတယ်အေးစိတ်ကလေးကဘုရားရှင်တန်တန်မှာပေါ့အဲတခါလေကြည်လင်တဲ့စိတ်ထားလေးဖြီးပြီးတော့လက်အုပ်ကလေးချီပြီးတော့ဘုရားရှင်ကိုဖူးမြော်လိုက်ရတာအဲ့ကုစုကံကြောင့်မင်းတဲ့အဲ့ဒါအခုလိုပေါ်တာဝရင်းသာနတ်ပြည်မှာသွန်းပြီးတော့ကြည်ကျဲတဲ့ချမ်းသာဒုက္ခတွေကိုရပါလေဆိုပြီးတော့ဒါလိုပြောတာအဲ့လိုပြောတဲ့အခါကျတော့ဘာဖြစ်တော့ဓာတမင်ကထင်တေးရေဝဂျမနတ်တကရတိရံတကရတရိရံပိတိယပရိပူရီတဲ့အဲ့တကားလေကြားလိုက်ကောကုဏနတ်သားရဲ့စကားလေကြားလဲကြားလိုက်ကောဘာဖြစ်တုံဆိုတော့အဲ့ပုံနာကြီးရဲ့တခါတဲ့ခန္ဓာကိုယ်တစ်ခုလုံးပီတိဆိုတဲ့နှစ်သက်ဝမ်းမြောက်ခြင်းတရားတွေနဲ့ပြည့်စုံသွားတယ်တဲ့တခါတဲ့ဝမ်းမြောက်သွားလာအဲ့တော့တခါကြီးဒီကမကြီးဒီနေရာမှာနော်ဒီဒေသနာတော်လည်းပြီးကောဦးဇင်းတို့မထကုံတလီဆိုတဲ့ဒီနတ်သားကောကိုအဒိဏပုပ္ပကဆိုတဲ့ပုံနာကြီးဟောကသောတာပန်တည်တာဘာဖြစ်သွားတာတော့သောတာပန်တည်သွားပါလေခင်ဗျာအခြားကုနာဟို7,400တော့ဒါတတဝါရီလေးပဲจุတန်းဝင်ကြတယ်ပေါ့เนาะဒါကဒါအဲ့တော့ပြောချင်တာကဘာလဲဆိုတော့သူတို့ဒီညမှာသောတာပန်တီးသွားတယ်ဒီကာလေးမနောဘဝင်ကမ္မဓမ္မမနောတိတာမနောမယဆိုဒီကာလာလေးကိုနာယူပြီးတော့သောတာပန်တီးတယ်ဆိုတဲ့အပိုင်းမှာဒီကာလာလေးမနာယူရင်ခုဒီပုံနာကြီးရဲ့စိတ်နေစီတော့ဒကာကြီးဒကာမကြီးမြင်အောင်ယဉ်ကြည့်ဖို့လိုတယ်အဲ့တော့တခါမှဘုရားကိုလည်းမဖူးဘူးဒါနကိုလည်းမပြူဘူးတဲ့ပုံကိုတယောက်ကအခုမနောပုံဝင်ကမှာဓမ္မမနောတက်တာမနောမရဆိုတဲ့ခန္ဓာလေးတစ်ပုတ်ကိုနာမ်ပြီးတာနဲ့သောတာပန်ဖြစ်တယ်ဆိုလွင်လာ ਈ လားလို့ဒီလိုတော့မတင်နဲ့အခုသူကသောကတွေဖြစ်နေတဲ့သောကစိတ်ကိုတုံတန်မာနေမဲ့ဘုရားရှင်ကတရားမနာသေးဘူးကိုသားတစ်ဖြစ်ဖြစ်တဲ့နတ်သားကြီးကပဲနားနေရတဲ့ဒီခန္ဓာလေးတွေကိုနားပြီးတော့အရင်ဆုံးဘာဖြစ်တုံသူတော့ပီတိသောမနတ်တာပီတိဖြစ်တယ်တဲ့ဘာဖြစ်တယ်တော့ပီတိအရင်ဖြစ်ပါလိမ့်ခင်ဗျာပီတိဖြစ်တယ်ဆိုတော့ဒကာကြီးဒကာမကြီးတွေဘာပြောတာတုံးဆိုတော့တောကကြီးငိမ့်သွားလို့ဗောဘာဖြစ်သွားလို့တော့တောကငိမ့်သွားလို့ပါခင်ဗျာတောကငိမ့်သွားပြီတောကလေးငိမ့်သွားပြီခုနစိုးရင်ပူစေးတာတွေကစောစောရှေးပိုင်းတွေကခုနငိမ့်သွားပြီငိမ့်သွားလို့ကိုမင်းဘလို့ဒီနတ်ပြည်နတ်လောကရောက်တယ်လေမေးတော့ခုလိုဘုရားရှင်အပေါ်မှာကြည်လင်းတဲ့စိတ်ဓာတ်လေးနဲ့လက်အုပ်ချီတဲ့ကံလေးကနတ်ပြည်နတ်လောကကိုရောက်စီပါလေဆိုတဲ့အခါကျတော့အဲ့ဒါကိုကြည်ပြီးတော့စိတ်ထဲမှာအဲ့ဒါကိုနာယူပြီးတော့ဖျားရှင်အပေါ်မှာဘုရားကိုမဖူးရသေးဘူးဘုရားကိုမဖူးရသေးဘူးစိတ်ထဲမှာကြီးပြီးတော့ဝမ်းမြောက်လိုက်တာဒါပြည်သူကလည်းခုနစိုးရင်နေရာမဖြစ်တော့ဘူးသူကတော့တုတ်တန်သွားငိုနေမြဲသူသားလို့သူကနတ်ပြည်မှာဖြစ်သွားပြီဒီတွင်လဲစိတ်ထဲမှာတောကကြီးကပြေလျော့သွားတယ်တပတ်မှလည်းဘုရားရဲ့ဂုံအပေါ်မှာရယုံကြည်တယ်ဆိုတဲ့တတ်တာတရားသူ့တဏ္ဍာမှာအထင်ရှားမဖြစ်ဘူးလားထင်ရှားဖြစ်လာပါတယ်ဗျာအဲ့တတ်တာတရားလေးဖြစ်သွားလို့ခုနနိဝရဏဆိုတဲ့အငြိအကျေစိုးရင်ပူဆိုရတဲ့ဗျာမာဏတရားတွေငြိမ့်အေးသွားတာပဲဒါပီတိဖြစ်တယ်အဲ့တော့ဦးဇင်းတို့ကဒီနေရာမှာတမာတိမဖြစ်ခင်အရင်ဆုံးသူ့မှာပီတိဆိုတဲ့စိတ်မှာကြည်လင်ပြီးတော့ပီတိသောမနတ္တဖြစ်နေတယ်ဆိုတဲ့အဆင့်ကိုဦးဇင်းတို့ကမြင်အောင်ကြည့်ဖို့လိုတယ်ပြီးတဲ့အခါကျတော့မှသူဘာဖြစ်တော့ဆိုတော့ဣန္ဒြိယဝတ္တဘုဒ္ဓံဝတ္တအင်္ဇလီကမ္မတ္တာအမိဒိတောဝိဘဂောအဟံဘိပမုဒိတာမနောပတ္တနာစေတောဣဇေဝဗုဒ္ဓံတရဏံဝဇာမိတိဒါလေးကတော့တကယ်ကြီးဒီမှာဒီကတာဦးဇင်းတို့နည်းနည်းအချိန်လေးတူတူအနဲ့မပြီးတော့ဘာပြောတာလုံးဆိုတော့အဲ့မှာသူသိမ့်ပြီးအံ့ဩသွားတယ်အံ့ဩသွားပြီးတဲ့အခါကျတော့ဩလက်အုပ်ချီယုံနေတော့ဒီလိုအကျိုးတွေရတယ်ဆိုရင်ငါလည်းပဲပမုဒိတာမနောတဲ့ဝမ်းမြောက်သောစိတ်ထားဖြင့်ဗာစိတ်ထားဖြင့်ဝမ်းမြောက်သောစိတ်ထားဖြစ်မှာဗျာပတ္တနာစိတ်တော်ကြည်လင်သောစိတ်ထားဖြင့်နောက်တစ်ချက်ဗါတဲ့တော့ကြည်လင်သောစိတ်ထားဗါစိတ်ထားကြည်လင်သောစိတ်ထားပါဗျာအဲ့တော့ဒကာကြီးတွေဒကာမကြီးစဉ်းစားကြည့်တော့သူတန်တန်မှာကာမဝတ္ထကုသိုလ်ထဲမှာဆိုအကောင်းဆုံးကုသိုလ်တွေဖြစ်နေတယ်ခုနဦးဇင်းတို့ပြောတဲ့အတိုင်းမနောဆိုတဲ့နေရာမှာအဲ့ဒါဉာဏ်သောမနသာတကတာဉာဏတံပြုတ်တာစိတ်တမေဝဆိုပြီးတော့ဒါကရကဖွင့်ဆိုတာလေအခုဒီမှာလည်းပဲဒီပုံနာကြီးကတန်တန်မှာဘုရားကိုမဖူးရသေးဘူးဒါပေမဲ့အရင်ဆုံးသူစိတ်ထဲမှာအဲ့ဒါတကားလေးအဲ့ဒီသောမနတ္တကတ္တပီတိသောမနတ္တနဲ့ရှင်တွဲနေတဲ့ဉာဏတံပြုတ်တာဘုရားရှင်ရဲ့ဂုဏ်တော်တွေကိုစင်ကျင်နိုင်တဲ့သူဉာဏ်မီသလောက်စင်ကျင်နေတယ်ဆိုတော့အဲ့ဒီစိတ်ထားပေါ့ဖြစ်တယ်အဲ့ဒီစိတ်ထားနဲ့ဣဇေဝဗုဒ္ဓံတရဏဝဇာမိဣဇေဝဤနိနိုင်ပြင်လင်ဗုဒ္ဓံမြတ်စွာဘုရားကိုတရဏကိုယ်ွယ်လေးလျောင်းပုံအောင်မိကိုရဥစေဝဇာမိစိကပါဤဆိုပြောဘုရားရှင်ကိုအဲ့ဒါဘုရားမဖူးရသေးဘူးတကားကြီးတကမကြီးဘာမဖြစ်ရသေးဘူးလို့ဘုရားမဖူးရသေးပါဗျာဒါပေမဲ့ဘုရားကိုအဲ့ဒါတရဏဂုံနေရာမှာထပြီးတော့ဘုရားရှင်ကိုအဲ့ဒါစီကတ်လိုက်ပြီးတော့မှတရားတော်ကိုစီကတ်တယ်တန်ခါတော်ကိုစီကတ်တယ်ပြီးတော့လွန်လွန်ပြောပေါ့
နောက်သုံးတော့အလားဘုရားအိမ်ပြန်သွားပြီးတော့ပုံလေးမာကြီးကိုအကျိုးအကြောင်းပြောပြောမိတဲ့အခါကျတော့ဘုရားရှင်ကိုဆွံ့သွားပင်းတယ်ဘုရားရှင်ကိုဆွံ့သွားပင်းတဲ့အခါကျတော့ဘုရားရှင်ကလည်းလက်ခံတော်ကလည်းအိမ်ပြန်သွားပြီးတော့အိမ်မှာတကားလည်းဘုရားရှင်အတွက်အလားပြင်ဆင်တော့လားဘုရားမှုရှိတဲ့တန်ဃာတော်တွေအတွက်သူကပြင်ဆင်နေအဲ့ပြင်ဆင်တဲ့အချိန်မှာပဲတကားလည်းပရိသတ်ကနှစ်မျိုးဖြစ်လာတယ်တဲ့ပရိသတ်ကဘယ်နှမျိုးဖြစ်လာပရိသတ်နှစ်မျိုးဖြစ်လာပါတယ်ဗျာတမျိုးကတော့မိစ္ဆာတည်းတည်းဘုရားကိုမကြည်ညိုတဲ့ပရိသတ်ကဘုရားကိုကြည်ညိုတဲ့ပရိသတ်ကဆိုပရိသတ်နှစ်မျိုးအဲ့မိစ္ဆာတည်းတည်းဘုရားကိုမကြည်ညိုတဲ့ပရိသတ်ကလည်းဘာဖြစ်တယ်တော့အေးဒီနေ့တော့ဘုရားရှင်ကိုတကြိမ်တကာမှမပေးလူဘူးတဲ့အယူမရှိနေတဲ့အဒိဏပုပ္ပကသတိကြီးသည်ဘုရားရှင်ကိုအိမ်ကိုပြင်ပြီးဘလို့များဘုရားရှင်ကိုဝါဒတွေနဲ့တကလည်းညှင်းမနှိမ့်ဆက်မလဲမတည်ဘူးငါတို့မြင်ရအောင်ဆိုပြီးတော့တကလည်းအဲ့ဒီပုံနာကြီးအိမ်ကိုသွားညကြတာဒါကမိစ္ဆာဒိဋ္ဌိပရိသတ်နောက်ဘုရားရှင်ကိုကြည်ညိုတဲ့သမ္မာဒိဋ္ဌိပရိသတ်ကလည်းပဲဒီနေ့တော့ဘုရားရှင်ရဲ့ဗုဒ္ဓဝိတယံဗုဒ္ဓလီလံပတ္တိတာမာတိကဲဘုရားရှင်ရဲ့ဂုံဘုရားရှင်ရဲ့တင့်တဲ့ဇံပဲပုံတွေကိုတော့ဒီနေ့ငါတို့ဖူးတွေ့ရတော့မှာပဲဆိုပြီးတော့အဲ့ဒီတကလည်းသမ္မာဒိဋ္ဌိအယူရှိတဲ့ဗုဒ္ဓဘာသာဝင်သူတော်စင်းကြီးကလည်းအဲ့ဒီပုံနာကြီးအိမ်မှာစုဝေးနေကြပြီအဲ့တော့ပရိသတ်ကတကကြီးတကမကြီးတွေဒေသနာတော်ရဲ့အဆုံးမှာ74000ကျွတ်တန်းဝင်နေသောပရိသတ်ကအများကြီးပဲငါပရိသတ်အများကြီးကလည်းပုံနာကြီးအိမ်မှာစုဝေးပြီးတော့နေကြတယ်အဲ့ဒီအချိန်မှာဗျာရှင်ကကြွရောက်ပြီးတော့တကလည်းစွမ်းပုံပြပြီးတော့အဲ့စွမ်းပုံပြပြီးတဲ့အဆုံးမှာပေါ့လေအဲ့ဒါဗျာရှင်ကအခုပြောခဲ့တဲ့ဒေသနာတော်လေးကိုအဲ့ဒါစပြီးတော့ဩကြားတာပေါ့အတူချုပ်ဦးဇင်းတို့ပြောကြရအောင်အဲ့တော့ဘာဟုတ်ခဲ့တုံးဆိုတော့မနောပဝေငါမဓမ္မမနောတေတာမနောမယမနာသာစေပတ္တနိနာဘာတတိဝါကရောတိဝါတတော်နံဒုက္ခမနွေတိဇာယဝအနုပါယိနိဓမ္မာစေတသိက္ခာနာတရားသုံးပါတို့သည်မနောပဝေငါမစိတ်သာလျင်ရှိသောဥဆောင်ရှိကြလေကုန်၏မနောတေတာစိတ်သာလျင်အမြတ်ဆုံးရှိကြလေကုန်၏မနောမယစိတ်ကြောင့်ပြီးစီးရကုန်၏ဗဒနေနာနာဘိသာဇရှိသောဂုံတို့ကြောင့်ကြည်လင်သောမနတာစေဖြင့်ဇေပတ္တိဝါကေ၍ပြောမူလီပြောအံဇေကရောတိဝါကေ၍ပြုမူလီပြုအံတတော်တို့သို့ပြောစုပြုမူခြင်းကြောင့်နန္ဒပုဂ္ဂိုလ်ကိုဒုက္ခဉာဏ်သာတိအနှွေးတိအစဉ်လိုက်၏အကိမိဝါဘကဲ့သို့နိဟုမူကားအနုဘာယိနေအစဉ်လိုက်ခြင်းသဘောရှိသောဇာယဝဇာယဤဝအယိတ်ကဲ့သို့ဒီဤဒီဤသောဒေတိတိကရုဏာရှိတာမေတ္တာဖြင့်ဟောကြတော်မူခဲ့ပါပြီတတိသာဓုသာဓုသာဓုပါဆရာအဲအဲ့လိုလေးလဲဘုရားရှင်ကဒီကရံပေါ့စိတ်သာလျင်အဓိကပဲစိုးစောကပြောသလိုစိတ်ပြန်ထန်းနေအရင်ပြစ်တာတော့မဟုတ်တော့တော့စိတ်ကဥဆောင်ပြီးတော့ဗရာဏအနေနဲ့ပြဋ္ဌာန်းနေစိတ်ဓာတ်လေးရအဓိကပဲအဲ့လိုကြည်လင်တဲ့စိတ်ဓာတ်စိတ်ပြဋ္ဌာန်းပြီးတော့ပြောစုံမယ်အဲတခါလေပြုမူမယ်ဆိုလို့ရှိရင်ထိုကာယကံမှုဝစီကံမှုကိုပြုနေတဲ့ပုဂ္ဂိုလ်နောက်ကိုချမ်းသာတရားတွေကအယိတ်ပမာလိုက်လာမယ်ချမ်းသာတရားတွေကဘယ်လိုလိုက်လာမယ်အမတရားတွေကအရေးပမာလိုက်လာမှာပါဗျာ။ဒီကြည်လင်တဲ့စိတ်ဓာတ်နဲ့ကာယကံမှုဝစီကံမှုပြုနေတဲ့ပုဂ္ဂိုလ်တွေနောက်ကိုချမ်းသာတည်ဟူသောလောကုတ္တရာချမ်းသာနိဗ္ဗာန်ချမ်းသာနှစ်တကဝ။အေးလောကီချမ်းသာအမျိုးမျိုးတွေကတော့အရေးပမာထက်ချက်မကွာလိုက်လာလိမ့်မယ်လို့ဒီလိုပြောခြင်းကဟောကြားတာ။အဲဒီဒေသနာတော်လေးလည်းဆုံးတော်ဘာဖြစ်တုံးဆိုတဲ့အခါကျတော့ဂါရမရိယောဒါနေသုရရာတိတိပါဏာတသာနီဓမ္မဝိသမယောဟောတိမတ္ထဂုဏလီဒေဝဗုဒ္ဓသောတာပတိပလိပိဋ္ဌာရီတတအဋိဏပုပ္ပကောပြမနောသောတာဝမဟန္တံဝိဘဝံဗုဒ္ဓသာသနိဝိပါကိရတိတဲ့အဲနောက်ဆုံးပိုက်ကလေးကပို့ပြီးတော့နှစ်တဘုံကောင်းတာဘာပြောဆိုတော့ဂါရမရိယောတနေဂါရယေအစုံနာသုရရာတိဒီပါဏာတတနံစေတံ4000ဂုံသောတတ္တဝါတို့ဟာဓမ္မဝိသမယောတစ္စာ၄ပါးကိုသိကြကုန်သည်အဟောတိထင်ရှားဖြစ်ကုန်ပြီမထဂုံတလီဒေဝဗုဒ္ဓမထဂုံတလီအမိရတဲ့နန္ဒတိကသောတာပတ္တိပလိသောတာပါရိဘုနာပရိဒါတိတီခဲ့သည်ပြီပရိဒါဟိတီခဲ့လေပြီအာဒိဏပုပ္ပကောမပေးလူသောအာဒိဏပုပ္ပကမြည်ရှိသောပြမနောပုံနာသည်လေတထာတို့အတူသောတာပတ္တိဖို၌တည်ခဲ့လေပြီသောထိုအဋိဏပုပ္ပကမိရသောပုံနာသည်
Dawa mandan vibhavan bodha dadani dawa mandan to miya la jijan miya miya do vibhavan zidhi auzago bodha dadani biyashin dadana do nai vibhagiri sunje ludangeli ro dadi. Sadhu, sadhu, sadhu vahya. Hello, gara desana do rile sungo. เสด็จลีรองโดตัตตวะรีและติตาลีบาโกทูทวินปิรติกงญะเรมัตตกงณลีอมิยะเรนัตตกะแลโตตะปัตติมัญญันปุญญันตีเรโตตะบันผิดปิอาไณณะกะอาไณณะปุพพะกะอมิยะเรบุญนาจีกะแลโตตะบันผิดเดบาผิดเดเรโตตะบันผิดปาเรเถียโตตะบันผิดเดปิเดกะจะโรมาบาผิดโดซุโรไอ้บุญนาจีกะโตตะบันแลผิดกอชีกะตะจิงตะกามาไม่ลูบุเดบุญนาจีกะตุมาชีจีตะมะ စည်းစိမ်ဥစ္စာမှန်တဲ့မြတ်ကိုဒါသနေဒါသနာတော်၌ဝိပါကိတိတဲ့ကြကြလှူဒန်းခဲ့တယ်ဒါသနာတော်မှာရှိရှိတဲ့မြတ်စည်းတွေဥစ္စာတွေပုံအောင်ပြီးတော့လှူဒန်းလိုက်တယ်တဲ့ဒါသနာတော်ကိုဒကာကြီးဒကာမကြီးချီးမြှောက်လှူဒန်းသွားတာပူဇော်လှူဒန်းသွားတာအားရစရာမကောင်းဘူးလားတော့အားရစရာကောင်းပါတယ်ဗျာဒီတေချောင်းမလို့ဒုဒကာကြီးဒကာမကြီးတွေလည်းပဲယနေ့ပြောခဲ့တဲ့ဒေသနာတော်အရာ ကြည်လင်တဲ့စိတ်ဓာတ်ပြဌမ်းပြီးတော့ကာယကံမဝေစီကံမှုတွေကိုပြုကြမယ်ဆိုရင်မိမိတို့လိုလားတောင်းတအပ်တဲ့လောကီကြီးပွားချမ်းသာလောကီချမ်းသာအကျိုးလောကုတ္တရာချမ်းသာအကျိုးတွေကိုမုတ်ကြမသွေရရှိကြမှာလို့ဒီလိုသဘောကြနစ်ကြပြီးကိုယ်စီကိုယ်စီကြည်လင်တဲ့စိတ်ဓာတ်ကိုမွေ့မြူရရတနာတရားတတ္တာကာမပလတတ္တာအခြေခံငါကာယကံမဝေစီကံမှုတွေကိုပြုစုပြုထောင်နိုင်ကြကုန်ရာတည်း Sadhu, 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 vahya.